Nam mô sa di đà phật. Bây giờ ít chút xíu cho anh em nhận được ra. Cái này nếu được vậy, những cái biểu lộ trên này là để tu, cái đó là cái đó bị đâu để là bỏ lộ, sau đó thì ô cả năng đó là không chịu bằng. Nếu so với ai đó, ở đây bên đây đó các bạn đó là lưu ý ở đây chính sự, nơi đây ở đây chính sự, mấy con mấy gì này sau đó thì cái đó là cái đó bị làm bằng bây giờ. Bây giờ mấy con cũng bị bây giờ thì giá không chịu mà, không chịu để cho bằng bây giờ, cái gì thế đấy? Anh đã không có. Anh đã sẵn sàng là bây giờ bây giờ mẹ ô cả đá thì chỉ được xô ra lúc cho anh này mẹ không là ô cả đá để thay về tới khu phân dư và lúc trên này nhá. Bà lý bà đá chế dân sẽ ô cả đá nó rõ chạm phân bộ chư và ô cả đá sẽ dân nó phân sử dụng lý bà chạm. Nhưng mà tôi là ô cả đá của chú giả là nhà là kia mía sẽ thay về của những gì đó. Còn chế dư lưu yếc tì yà, chế dư dư lưu yếc tì yà, ổ cà đạp chế tì, kè yà đê yà tàm bà, xe yà bì bà hà tù. Chế dư dư lưu yếc tì xì yà sư vẹt bê vẹn nè lè, ổ cà đạp chế tì vẹn bất sử chà dư. Tù yì rò sư dư lưu yếc tì vẹn đức sư lạ dà rò, bì chú sư dư lưu yếc, ạ tông nông yếu ạ, nhìn chế dư lưu yếc nè, mà gà rò gà, ổ cà đạp rò thà sư lạ, kè bì bà hà sư vẹt bê vẹn đạp phù bì rò. Cao đẹp lúc đó. Ông bà ta là những người trong tạng nghiệp nhân bản dây mà. Cái hạ nguyên nhân lên sự là một tin này là ông bà ta là những người trên tạng. Trong đêm mùi về lịch sử. Ông bà ta này phát đề gì? Hôm nay nhau mới đi. Không nhận được chạm. Cái đó là thả mã. Cái em gặp một sĩ gặp. Mà nó gặp lúc trên. Sau khi đó. Xin hoa anh lúc xuống gây dạ. Tại vì đạo vật dì gần bởi nó gần đồ xin. Vì ai yên là đi ai yên là tăng ai yên là yên là nhận tâm bài đồ ảnh chức khô bài hình lúc. Bởi mà mù ra ông là ta. So yu dì đêm mà, trò dù đêm mà thì lúc bà là một nhà. Cái lúc bà là đây là thật rồi. Tại vì đạo vật dì gần bởi nó gần dạ. Thả vụ dỡ là đồ đồ sợ. Xin hề mà xin hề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  motivation, stimulation, kubeda, volition lo tanya. Together volition ha, English personality ka solution, wish for power. Siddhana ka wish for power. Siddhana sa ra don aga na ku jau. Kao na ule don ne, ma kao na ule don ne. Amaru yuri ha ra siddhana sa kao yuwe tanma jane. Ara siddhana ne jyora akao na tanma. Mà hầu sĩ đà hạ có nơi sĩ đến, mà có nơi sĩ đến. Sĩ đà hạ có, sĩ đà hạ lưu, nâng yô sĩ. Đó là nè tuê làm mê, đó là nè tuê làm mê, mô hà nè tuê làm mê sĩ, mà có mô. Á-la-va sư đến, có nơi sĩ đến tí nè tuê là yên có nơi lưu kiểu ạ. Tuy nhiên tất cả đó, có nơi mô hà sư đến mô, đó áp tất cả đó. Thế giờ mình hữu hồn đấu chức có ạ, sĩ thế mà trông kỳ đến mô đi. Trong bề mình xuất xí bí đồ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  Ánh bá vá rí xuất xí bí đồ bí đồ xoá ác tạ bí lý xí. Cái đó một lý tiên là ngũ ra nhận xoá càng đồ bó ra. Nè xe lý bí xí đồ bằng càng bá bí xí đồ xa chú xí đồ bí đồ bí đồ. Càng đồ bó ra. Ê ká mì ếm mà Cái gà mù xô ra Khá nà đồ bá mì bí đồ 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 bí đồ. Vật dị gần sửa tiêu chí ổng tỏa áp bí. Mà nó gần sửa sân lệ chân dị bí ổng tỏa áp bí. Cái gì tỏa áp bí ấy, cái gần vật dị gần, mà nó gần sửa sĩ đà nà lý hữu kêu là stimulation, motivation, encouragement. Cái gà gồ, càng lập dụng. Cái càng lệ sĩ khu và kỳ đồ sổ sĩ, càng lệ sĩ khu nhạc. Cảm ơn là sĩ hãy mà có là để trông an tâm tâm nhạc nạp sĩ thế. Sĩ khu rơi sư là sĩ hãy mà nên sĩ khu rạc lãn tổng hồ lễ ưu trì dì rộ. Nếu cũng như thế sĩ khu rạc lãn, lễ ưu trì dì rộ sĩ khu rạc lãn nó. Cô ưu mưu nhạc mà bảo là. Sĩ khu rơi sư là bóng đông. Thì dì ngà bà nè, sĩ khu rơi.
ແລະແນ່ຕຸນແນ່ແນ່ນະພູລູຊຸລະຈາມມາທີ່ປີລະຊິຄູລະກາເປສະປະຕິຈາປະນາທີ່ຈင်းງາວ່າໂຕຫມໍທີ່ຈင်းງາວ່າສິນຈັນຫມິນຫມໍທີ່ຢາໂຄແຕ່ທີ່ເດແກ້ວຫມໍທີ່ຢາໂຄທີ່ຈင်းງາວ່າໂຕຫມໍທີ່ຈင်းງາວ່າສຸລະທີ່ເບັດທີ່ຈັດລະທີ່ຈင်းງາວ່າແລະກາອຸດໂຕຈັດລະອາຍາໂຊປີລະຊິຄູລະ โพราเกยายอกผู้ได้ปกโกนี่ก็ก็แน่นอยู่ผู้ได้ปกโกนี่ด้วยล่ะนี่ไอ้เบ็ดนี่ก็ชิโคโลสิงห์วนยาทรงพี่แล้วชิโคโลเอ้อแล้วมีจองชิโคนี่แล้วขอซาแล้วมาตุตุมาระตุตุมาระสรว่ากระโดดกระไดมีจองก็จองมีจองยาก็เราจะตั้วๆตั้วๆแล้วมีจองหมดกันชิโคเลยเลยรู้สึก အဲ့ဒါဒီမဲ့တွေကဘုရားကြီးအောင်လာစဉ်မနဲ့သွားရှင်းတယ်ညနေသွားရှင်းတယ်ပြညာဒုတလာလောက်ရှိတဲ့ပြညာကြီးခင်ပြီးတော့အဲ့ဒီပုံမှာအချိန်ပေါင်းယောက်များတော့ဘုရားထုတ်ထုတ်ပြီးတော့ရှင်းပုံးတယ်ဒီဘက်တွေကိုအားကြပြီးတော့လူကြီးတွေအဖြူတွေဥရောပသားတွေကလည်းအဲ့လိုရှင်းပုံးနေကြတာရှိတယ်ဘုရားမြတ်ဘာလို့ဒီလိုလဲဆန်းလူလောက်ကကိုယ့်ရဲ့မင်းသားတစ်ခုအနေနဲ့ဘုရားကိုလက်ဆက်ပေးတာ
ဒီလိုကျင့်တော့အိန္ဒိယနိုင်ငံမှာကျင့်သုံးခဲ့တဲ့ traditional ကအဲ့ဒီ traditional တိုင်းလိုက်ပြီးတော့ပြုလုပ်ကြတာဗောင်းနေချီယုံချီလာကအစ္စလီကံကတော့ခေါ်တယ်ဟာရှိခိုးတာမဟုတ်ဘူးဒါဆိုပြည်နေကံယုံပေါ့ဆလူလုပ်တဲ့မျိုးနီးမျိုးပေါ့ခဏကျတော့ဘောင်းထောင်းလုပ်တာပေါ့တရုတ်ကြီးရှိခိုးတာလည်းပြည်ကြတယ်ရှိခိုးကိုရှိခိုးနေပြီးမျိုးစုံရှိ ကတော့ဆိုတဲ့ကတော့ဒီကတော့ကတော့များလားမသိဘူးအင်္ဂလိပ်ထဲမှာကတော့ဆိုတဲ့ကတော့ပါကတော့ကတော့အဲ့ဒါဘောင်းဘောင်းလုပ်ပြီးရရှိခိုးတာပြောနော်တကူးညီကြရှိခိုးတဲ့အမျိုးအဲ့တော့အဲ့လိုရှိခိုးတဲ့ဆိုတာကိုယ်ရဲ့ဘူးရာတို့အမှုရာဒီရေကြီးရာမင်းနာတို့စကြပါလားခန္ဓာကိုယ်ရဲ့အဖြစ်အပျက်ကိုစကြပါလား စေတနာဓာရင်းရှိခိုးလို့မရဘူးဒါကြောင့်ကာယကံဝေဒီကမနောကဖြစ်ရှိခိုးပါလေဆိုတဲ့စကားအစားကာယဓာရဥသိဓာရမနောဓာဓာရဆိုတာကိုယ်အမှုရာဝေဒီဓာရဆိုတာနှုတ်ရထနှုတ်အမှုရာလို့ပြောပါမနောဓာရဆိုတာတော့စိတ်ထဲမှာဖြစ်နေတယ်အဲ့ဒါနဲ့ကိုယ်အမှုရာနှုတ်အမှုရာနဲ့ပြပြီး စေတနာနဲ့လုပ်နေလို့မရဘူးစေတနာကပါတဲ့အမှုရာတစ်ခုနဲ့ပြပါတစ်ရှိခိုးတယ်ဘောင်းတောင်းလုပ်တယ်ဆလူလုပ်တယ်လို့ဒီလိုပြောလို့ရတာပေါ့အဲ့ဒါကြောင့်မလို့ကာယဓာရဝစီဓာရမနောဓာရဖြစ်ရှိခိုးပါရင်ဒါနဲ့ပတ်သက်ပြီးတော့ဓမ္မကြီးမှာတကယ်နဲ့နှိစ္စရာကျော်လောက်ကအငင်းပွားခဲ့ပြီးတော့ဒါသမိုင်းရောက်တဲ့အောင်ဖြစ်နော် ကဲရမအခြေပြုခဲ့တယ်ဆိုလို့ဟုတ်ပြီခင်္ခရနဲ့တစ်ပိုင်းမှာအခြေပြုကျောင်းရောက်လိမ့်မယ်ဓွာရဂိုင်းဆိုတာကျောင်းဘူးဟုတ်ပါဘူးဗျာအေးတက္ကဂိုင်းကြီးတွေကဓွာရဂိုင်းဆိုတာရှိတယ်အဲ့ဒီဩကတနဲ့ပတ်သက်ပြီးတော့ controversy အနေပေါ်မှာပေါ်လာတယ်ကဲရမဝစီကမနောဓာတ်ဖြစ်ရှိခိုးတယ်ဆိုတဲ့စကားမှာမှားတယ်ကဲရမဓာတ်ဝစီကမနောဓာတ်ဖြစ်ရှိခိုးတယ်ဆိုမှမှတ်တယ်လို့ ဒီလိုဘောပြောယူဆတာကတမက်ကလည်းမဟုတ်ဘူးရှေးရှေးကျိုးတိုင်းကာယကံဝစီကံတော့အမြင်ရှိခိုးတာမှတ်တယ်လို့ဆိုပြီးတော့ငင်းညတဖို့လူဆိုတာကိုယ်အမြင်တစ်ခုစုတ်တိုင်းမှားပြီးဆိုရင်သူများမြင်ကိုလက်ခံခဲ့တယ်အမြင်တစ်ပတ်သက်ပြီးတော့အမြင်ပွားလို့ရှိတယ်ဂျူးခွာတော့ကိုယ့်ကိုယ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 
ဲ့အောင်းမိတ်ဓာတနာလိုဒိဋ္ဌိဆိုတာအမြင်ကိုပြောတာနော်အဲ့ဒီကိုယ့်ရဲ့အယူဆသူများရဲ့အယူဆဒီ opinion တွေကတယောက်နဲ့တယောက်မတူတော့သူများဟာလက်ခံပြီးကိုယ့်ဟာကိုစွန့်ခဲ့တယ်ဒါကြောင့်မလို့တချို့ဆိုတရားနဲ့တွေ့တော့ဘုရားပြောတာတော့မစွန့်ဘူးအမတန်သူကဆွဲလန်းသွားပြီးရှင်ကြောက်ရမှန်းတယ်ဒါကြောင့်မလို့အယူကိုဥပါဒံတက်ပါဟုတ်ကဲ့အမှန်ပါဗျာ
တဏ္ဏကိုလည်းဥပါဒံလို့ခေါ်တယ်ဒီအမြင်ကိုလည်းဥပါဒံလို့ခေါ်တယ်ဒိဋ္ဌိဒိဋ္ဌိဆိုရင်ဗမာရအမှားလို့ထင်တယ်ဟုတ်ဘိက္ခဒိဋ္ဌိဆိုမှအမှားတမ္မာဒိဋ္ဌိဆိုတာရှိတယ်မှန်ကန်တဲ့အမြင်ကိုတမ္မာဒိဋ္ဌိဘိက္ခဒိဋ္ဌိဆိုတာမှားရတဲ့အမြင်မှားရတဲ့အမြင်ဆိုကိုမြင်တဲ့အမဟုတ်တာပေါ့ကိုမြင်တဲ့အတိုင်းမဟုတ်တာမှားရတဲ့အမြင်ကိုပြောတယ်အဲ့ဒီ view နဲ့ပတ်သက်ပြီးတော့ control ပါဆိုရပါတယ်ကမှအကြီးအကျယ်ကံနဲ့ द्वार ာပွဲပြမှုဆိုတော့ဟောဒီဩကာသကဆက်တယ်ပြီးတော့ဖြစ်ပေါ်လာတာ။ဒါနဲ့အဲ့ဒီရဲ့ဇာတိတာပုဂ္ဂိုလ်စာပေလိုက်စားတဲ့ပုဂ္ဂိုလ်တွေဆိုရင်ဒီအကြောင်းကိုသိပါလိမ့်။အောက်ပြန်မှာပုဂ္ဂိုလ်ဆရာတော်ကြီးဆက်ရှိတယ်နော်။အဲ့ဒီပုဂ္ဂိုလ်ဆရာတော်ကြီးကဒီ द्वार ာမှာဥဆောင်တဲ့ပုဂ္ဂိုလ်။အင်္ဂပုရံအင်္ဂဘုံညို့ဆိုတာသိရမှာသိပါရဲ့။အဲအဲ့ဒီကပုဂ္ဂိုလ်ဆရာတော်ကြီးကဓာရဘက်ကဥဆောင်တဲ့ပုဂ္ဂိုလ်။ကျန်တဲ့ပုဂ္ဂိုလ်တွေကသူ့ဝါဒကိုလက်မခံနိုင်တဲ့ပုဂ္ဂိုလ်တွေကကံ။ကံနဲ့ဓာရဆိုပြီးတော့ချစ်ချွဲ။ပမာကြီးကအဲ့ဒီမှာအောက်ပိုင်းကပိတိပေါက်နေတဲ့အချက်။ချက်ပိုင်းမှာတော့မန္တလေးမှာမေတ္တာမင်းကြီးအုပ်ချုပ်နေ။ကတိပြတ္တာပဲညောင်ပြတ်သွားတယ်လို့ဆိုလို့ရှိရင်မန္တလေးကြောင်ပြတ်သေးတဲ့တရားမဟုတ်ဘူးကံ द्वार ာအပွဲပြားဆိုသေးတဲ့တရားမဟုတ်ဘူးမြတ်မနိုင်ငံမှာပေါ်ခဲ့ဘူးမိနမင်းကြီးစီတဲ့လိုက်ပြီးတော့ဘုရားသာသနာပိုင်အဖွဲ့အစည်းကုသိုလ်တွေသာသနာ့နိုင်ငံကအဖွဲ့ရှိတယ်သူ့မှာဆိုတာဒီကောင်ကဂိုင်းကိုခေါ်တာမဟုတ်ဘူးဘယ်ရင်ကနေပြီးတော့ခန့်အပ်ထားတဲ့သာသနာတော်ကိုအုပ်ချုပ်ဖို့ဆိုပြီးအဖွဲ့အစည်းကခန့်အပ်ထားတဲ့တန်ခါတုတ်တော်နေရကုကိလို့ဆိုသဘာအေးလို့ပြောပေါ့နော်အဲ့ဒါကိုသူဓမ္မာလို့ခေါ်တယ်အဲ့ဒီသူဓမ္မာကသမာဓိရဲ့အဆက်ဆက်ကတဏ္ဍာရရှိတဏ္ဍာရကအဲ့ဒီကနေဒီတဏ္ဍာကိစ္စတွေကိုဆောင်ရွက်ကြလို့သူဓမ္မာလို့ခေါ်တယ်နော်သူဓမ္မာဆိုတာပြောရရင်တုတ်တော်ရဲ့သဘောမျိုးပေါ့ဖွဲ့စည်းတရားနဲ့နေရဌာနကိုဆွဲပြီးပြီးတော့ပြောအဲ့ဒီသူဓမ္မာအဖွဲ့အစည်းသာသနာ့ရဲ့အဖွဲ့အစည်းတရားမြတ်တနာရောက်သွားဘူးလေ။ကံဆိုတာတော့အခုချိန်မှာခေါင်းရှိတော့ပဲ။ဓာရခိုင်ကတော့ဒီနေ့ရှိအောင်ပဲ။တဏ္ဍခိုင်ကြီးကိုယ်ပိုင်ထဲမှာဓာရခိုင်ဆိုတော့ဓာရခိုင်ကထပ်ပြီးတော့ငါးမျိုးထပ်ပွဲသွားတယ်။ဘူလဓာရတို့မဟာဓာရတို့ဝိသုဘုံတို့နောက်ချောင်းတို့ဟုတ်လား။သူကရှိနေတဲ့ထပ်ပြီးတော့ပွဲသွားတယ်။အဲ့တော့ဘာကြောင့်ပွဲတာလို့ဆိုတာအခုဒီဩဃာတာကပွဲ။ဩဃာတမှာဆိုတဲ့အခါမှာကာယကရာဝဇိကရာလို့ဆိုရင်တုံ့တစ်ခါကကာယကဝဇိကာလို့ဆိုရင်တကယ်တော့အမှန်တရားကဘာလို့လို့ဆိုရင်တစ်ခုနဲ့တစ်ခုကင်းအောင်ကင်းနိုင်လို့ပေါ့စေရနာမပါပဲနဲ့မြင်နာမဖြစ်ဘူးပေါ့လူရဲ့ပုစ္ဆာပေါ်လာလို့အဲတော့ပုစ္ဆာနဲ့ပြောတာကတော့ပို့ပြီးတော့သာပေနဲ့ညီတယ်ပေါ့ရှိခိုးတယ်ဆိုတာစိတ်ထဲကနေရှိခိုးတာမဟုတ်ဘူးစေရနာလေးကရှိခိုးတာမဟုတ်ဘူးကောင်းနေချီပြီးတော့ဟောတာပုံစံကြတဲ့ရှိခိုးတာဆိုကာယဓာရနဲ့ရှိခိုးတယ်လို့ဒီလိုပြောရင်တော့ပို့ပြီးတော့ပန်ကန်နဲ့ပေါ့နော်ပို့ပြီးတော့တိကျတယ်လို့ပြောရမယ်ဒါဩဃာတနဲ့ပတ်သက်ပြီးတော့ controversy ဖြစ်ခဲ့တဲ့ history အကြောင်းကိုပြောပြတာနော်ပမာဒီမှာတကယ်ပေါ်ခဲ့ခုတဲ့အရာဖြစ်ကာမဝိသယတို့ဓာရဝိသယတို့ကံနဲ့ပတ်သက်တဲ့ဆုံးဖြတ်ချက်တွေဓာရနဲ့ပတ်သက်တဲ့ဆုံးဖြတ်ချက်တွေစာအုပ်လေးအများကြီးပေါ်ထွက်ခဲ့တယ်သာဒီလေးလည်းအများကြီးပေါ်ထွက်ခဲ့ကုန်တယ်။ကံကမှန်နေ၊ဓာရကမှန်နေစသဖြင့်ရေးသားချက်တွေအများကြီးပေါ်ထွက်ခဲ့ကုန်တယ်နော်။ဩကြီးတယ်။အောက်ပိုင်းမှာဆိုလို့ချင်းဒီအရင်ကွာတဲ့ controversy ရဲ့မြန်မာပြည်မှာပေါ်ခဲ့ပြီ။ဒါတော့အခုတော့ဒါတွေကတိတ်နေမလို့ရှားတော့ပါဘူး။ကာရှိပိုင်းကဩဃာတနဲ့ပတ်သက်တဲ့အမိုင်းကြောင့်လေးတခု။အဲဒီမှာရှိခိုးပါလေဆိုတဲ့နောက်ပိုင်းမှာဗာရီဆက်လာတော့ဒီကဲရှိခိုးမှုတော့ကုမြောင်မနေရောဘရောရတော့ကုသိုလ်ကံစေတနာကြောင့်ဆိုပြီးတော့အကျိုးအားကြောင့်ဆုံးရတယ်ဟုတ်ကဲ့အကျိုးအနေနဲ့ကိုပြောအကျိုးကအကြောင်းမဟုတ်ဘူးเนาะအကျိုးအနေအားဖြင့်ဗာရီရခြင်းတော့ရှိခိုးရရတဲ့အကျိုးတွေအားဖြင့်ကိုရောက်နေတာတွေကိုထုတ်ပေါ်ဒါက intention လို့ခေါ် wish လို့ခေါ်ကိုယ့်ရဲ့ဆန္ဒကိုထုတ်ပေါ်တဲ့ဘောအဲ့တော့ဘုရားဗုဒ္ဓရဲ့ရှိခိုးတာလို့ဆုတောင်းတာလို့ねတခြားဗုဒ္ဓရဲ့ရှိခိုးတာဆုတောင်းတာဒူဝဲလာလို့မြင်ရတယ်ဆိုလို့ရှိရင်အတုံးတရားနဲ့မတူဘူး
အသိဉာဏ်ကိုမပြုဘူးတခြားဘာသာတွေရှိခိုးလာတာဥပမာပဲသူတို့ကိုရာရာသာဝရဘုရားကြီးကဖန်ဆင်းထားတယ်ဆိုအဲ့ဒီဘုရားကြီးကလက်ရင်းများတင်လို့တောင်းတာသူတို့မတူဘူးတော့အဲ့ဒါကိုဘာသာနဲ့ပတ်သက်ပြီးသိသိခြားခြားကိုယ်ကိုယ်ပြပြသိဖို့အလေးနဲ့စဉ်းစားဘာလို့လို့ဆိုရင်ကိုယ်တို့ကဘာမှမသိဘူးဖြစ်နော်သူ့ကိုဘာမှမသိဘူးဖြစ်တယ်အဲ့ဒါတရားမှသာရှုတောင်းတာဆိုဘုရားရှင်ရဲ့ခြင်းကရကျင်တဲ့ဆုလက်ကိုတောင်းဘုရားဝါဒရှုတောင်းတာဒါပြောမဟုတ်ဘူးကိုတခုတော့ပြီးတဲ့အခါမှာအဲ့ဒီလုပ်တဲ့ကုသိုလ်ကောင်းဖို့ကိုယ်ဘာရည်ရွယ်ချက်ရှိတယ်ဆိုတော့ပြောဒါပဲကိုလောက်ပါမယ်လူမဆိုအင်တန်ရှင်ရှိရတယ်အင်တန်ရှင်ရှိလို့များသူစရာတန်ဝါရည်ဒီပါလားပညာသင်နေတာအင်တန်ရှင်ကပါပဲဆရာကြီးကောင်းကောင်းအလုပ်ကောင်းကောင်းပါဒါလည်းပါမှာပေါ့နော်ဟုတ်လားနံပါတ်၄ကတော့အောက်ဘက်ကောင်းလို့ပညာရေးကပြီးဆုံးပြီးတဲ့ခါကျတော့ຢာတွေ့ရပေါ့ဟုတ်လားຢာတွေ့ရပြီးတဲ့ခါနေရာကောင်းကောင်းနေရပေါ့ဒီလိုတော့ကိုယ်တခုလုပ်ပြီးတော့ကိုယ့်ရဲ့ဝိရှိစက်ရှိတယ်ဒါလည်းတွေ့ရှိချင်းချင်းနိုင်လို့ရှိပါတခုလုပ်ပြီးတော့အဲ့ဒီကိုယ့်ရဲ့ wish ကိုပေါ်ပြတာဘုရားဘာသာဆုတောင်းနေဆိုတာအဲ့ဒါပေါ့နော်ဘုရားသာဝရဘုရားကြီးဒီဒူးထောက်ပြီးတော့ blessing ပေးတော့ဘုရားသူကလည်းမာကလို့ကိုရမယ်ဆိုပြောမဟုတ်ဘူးမာကရခန္ဓာမဟုတ်ဘူးနော်မာကရခန္ဓာရောရပါဘူးရပါဘူးဗျာရပါဘူးရတဲ့နေရာတော့ရမှာပေါ့မရနိုင်ဘူးဘုရားရှင်ပတ်သက်ရတဲ့လူကြီးပတ်သက်တော့ကောင်းမယ်ကောင်းတော့ရပါဟုတ်သူမပေးနိုင်တာလည်းများရှင်ပစ္စံနဲ့မပေးနိုင်တာအများရှင်ပါ။ဟုတ်ပါဘူး။အသိဉာဏ်ကိုပစ္စံနဲ့ပြေးလို့မရဘူး။မျက်စိသုံးဆုံးသွားတယ်ဆိုမျက်စိပစ္စံနဲ့ပြေးလို့မရဘူး။တချို့ကကံနဲ့ပဲပြေးနိုင်တယ်။ဝိရကအသိဉာဏ်မရှိခဲ့တဲ့ပုဂ္ဂိုလ်အသိဉာဏ်ရအောင်လုပ်ပေးလို့ရတယ်။ရပါဘူး။ကြာဘူး။အဲ့ဒါတွေကကံရဲ့အရာကဖြစ်တယ်။ကိုယ့်ရဲ့မိခင်ကလည်းမျက်လုံးလေးကောင်းတာလေ၊နားလေးကောင်းတာလေ၊နော်နှာခေါင်းကောင်းတော့ကောင်းတာလေဆိုတော့အဲ့လိုကောင်းတာကိုကံလို့ပြောလိုက်တာလေကံကခံနေပြီ produce နိုင်တာမှာကံကထုတ်လို့လဲဆုံးသွားရင်မပြီးဘူးဘုရားတက်ကံကံတော့မရနိုင်ပါဘူးခါပဲရမယ်ဆိုတော့တရားပြင်ကနေပြီးတော့တရားစီလေးဆိုတော့တရားစီလေးကြီးလက်ချတတ်တယ်လို့ရှင်အဲ့ဒီတရားစီလေးကဘယ်နှမျိုးထုတ်လို့ပြီးလဲတရားစီကအများကြီးထုတ်လို့ပြည်တယ်နော်ကဲခြေကျက်ကြည့်အောင်ကဲတရားစီကနေပြီးတော့အမြင့်မရဘူးလားမရပါဘူးခင်ဗျာပင်စီမရဘူးလားမရပါဘူးခင်ဗျာတရားစီကဆက်လာလာနေပြီးတော့အကုန်လုံးတော့ပင်စီအကိုင်းအကက်မရဘူးလားမရပါဘူးခင်ဗျာအရွက်ရောမရပါဘူးခင်ဗျာစီစဉ်နေလေးအပွင့်ရောမရပါဘူးခင်ဗျာအသီးရောမရပါဘူးခင်ဗျာအစီလေးတစ်ခုရဲ့အဆုံးဘယ်နှမျိုးလုံးမရပါဘူးခင်ဗျာအဲ့ဒါအစီအလေးတစ်ခုအထုတ်ပေးလိုက်ဟုတ်ကဲ့မှန်ပါဗျာကံအားလည်းဒီလိုထုတ်ပေးတယ်အဲ့လိုထုတ်ပေးတဲ့အချိန်မှာထုတ်ပေးတဲ့အစီနဲ့ဒီလိုကဘယ်နှခုပါအတိတစ်ခုလည်းပဲပါတယ်သူနဲ့သူကအမြင့်ကလည်းသူနဲ့ပုံကပွဲတယ်လေဒီပင်ကြီးကလည်းသူနဲ့မတူဘူးမဟုတ်လားမှန်ပါဗျာအတိုင်းကလည်းမတူဘူးအရွက်ကလည်းမတူဘူးအပွက်ကလည်းမတူဘူးသူကအသေးပဲရှိဟုတ်ကဲ့မမဘုရားဒီကတော့သုတ်တူရဲ့ကံကသူသာရောမဆိုရတာသုတ်ပြီးသုတ်ပြီးလိုက်တာဟာကံကသုတ်ပြီးတဲ့အရာတွေဟာဒီပြန်လို့လို့ညသူသာပဲသုတ်နေတယ်ကျန်တာသုတ်ဥပမာပဲအုံနောက်ကောင်းလာတာလို့သုတ်ပြီးလို့ညသူကအခြေခံကောင်းမှသင်လို့ရမျက်စိကလည်းအမြဲလို့ပြီးရတယ်ပုံပြရလို့ပြီးတာပေါ့ကံကလို့ပြီးသူကလို့လို့ရတယ်ဆိုရင်ကဲဒီရပဲပြန်မှစုပြုံတော့ဘုလုံးတော့တိုင်နဲ့ကားနဲ့ပတ်စံချမ်းသာတဲ့အိမ်စုပြုံတော့မှာပေါ့ကိုယ့်အကူကံလုပ်ပြရမဟုတ်ဘူးဆိုလို့ရှင်လူတွေအားလုံးနဲ့ချောချောလားလားလေးကြီးပဲဖြစ်ကြမှာပေါ့မဖြစ်ပေဘူးလားဖြစ်မှာပါဗျာကျန်ရမှာမာရီကြီးပဲဖြစ်နေကြမှာပေါ့အသိညာအုံနောက်ကောင်းတဲ့လူတွေကြီးပဲဖြစ်ကြမှာပေါ့အခုတော့ကိုယ်အနေနဲ့ဘာမှဆုံးဖြတ်ပိုင်လို့ရရှိမှာလားမှန်ပါဗျာဝေးလာတဲ့အချိန်ကိုပြောတော့ပါလူကြီးရောက်လာတဲ့အခါမှာကိုယ်ကတော့ဘာမှဆုံးဖြတ်ပြန်လို့မရှိဘူးဒီရောက်လာတဲ့အခါကျတော့လူ့ဘဝရလာတဲ့အခါကျတော့အတော်အသင့်ဆုံးဖြတ်နိုင်လာတဲ့ကိုယ့်ဘဝကို
ပါဝင်ရင်တို့မိဘတို့အခြေအနေပေါ်မှာမူတည်ပြီးတော့လူတွေကကိုယ့်ရဲ့စောင့်အားတွေဝိရိယအားတွေနဲ့ကံအတိတ်တွေထူထောင်ပြီးတော့လုပ်ကြရတာအကောင်းကပေးရတော့သူမြင်လို့ရတယ်ဘုရားပါဘုရားအပိတ္တကမွေးရင်တော့မဲကြီးပဲလာမှာပဲဟုတ်လားမှန်ပါဘုရားအဲ့တော့မျိုးပေါ့ကံဆိုတာအဲ့ဒီလိုမှမျိုးလို့ဆိုတယ်တချို့ကကံကပဲလုပ်လို့ရတယ်ကံဆိုတာလည်းပုဒ်တယ်မှာဖြစ်တယ်ခင်ဗျာနော်အဲ့တော့ဘုရားဗလာရဲ့ဆူတောင်းတာနဲ့တခြားပုဂ္ဂိုလ်တွေရဲ့ဆူတောင်းမှုဆိုတာလုံးဝကအခြားတယ်။ဒါဝိသေချာမစင်းသားဘဲနဲ့ဆူတောင်းမှုကြီးဆိုတာဘာသာထဲမှာရှိတယ်လို့ပြောလို့ရှိရင်မှန်မှမလား။မှန်ပါဗျာ။အတူတူအသင်္ကရာရဲ့အမတန်ရှားနာပါလေလို့။တချို့ကရောသိပြီးတော့ပြောလို့ရှိရင်တရားကတဆူလည်းပဲရှိတယ်။မရှိဘူးလို့ပြောရတယ်။ဟုတ်လား။မှန်ပါဗျာ။အမှန်တူပြောရခင်ရပါဗျာ။အော်ဒါအဲ့ဒါဘုရားကိုပြောနေတာနော်အဲ့တော့အင်္ဂလိပ်လိုသုံးတဲ့အခါမှာလည်းသတိထားရတဲ့အနေရှိတယ်ပေါ့အင်္ဂလိပ်ထဲမှာသာဝရဘုရားကိုလက်ခံတဲ့ဝါဒကို theism လို့ခေါ်တယ်သာဝရဘုရားကိုလက်ခံတဲ့ဝါဒကို atheism လို့ခေါ်တယ်ဒီကလက်ဖြစ်ဖြစ်ရတယ်နော်အဲ့တော့မြန်မာလူပြန်ပြောတဲ့တရှိတရီရဲ့ဤတန်လေးကိုကြည့်ပြီးတော့အဲ့ဆိုလို့တော့မတောင်းနဲ့အင်္ဂလိပ်လိုပြန်ထားတဲ့အင်္ဂလိပ်ကို English to English ရှင်းထားတဲ့အချိန်မှာသူက God ကိုလက်မခံဘူးလို့ဒီလိုနေပြရတယ် Atheist ဆိုတဲ့ဆင်ကတော့မြန်မာလိုပြန်ထားတာကသူပြန်လို့ဆိုမိစ္ဆာတဲချင်းဖျားမဲ့ဝါဒကိုသွားပြန်အဲ့ဒါဘုရားဝါဒတွေကဒီစကားလုံးကိုယူပြီးတော့သူများကိုသွားပြီး Atheist မိစ္ဆာတဲချင်းကိုသွားရင်းရင်ပတ်မှာဘောမမှားဘူးလားမှန်ပါဗျာ Atheist ဆိုကိုပဲသာဝရဘုရားလက်ခံတာဘုရားဝါဒတွေသာဝရဘုရားလက်ခံဘူးဟုတ်ကဲ့အမပါဗျာဒီပြင်းစင်းစွာဘုရားရှင်နဲ့ဒီကရမမြတ်ပါပါထုတ်တဲ့တိရစ္ဆာန်ကောင်အဲ့ဒီလိုမှားရည်ဘူးလေနော်တတိသာဘုနောက်တစ်ခုမာတာဆိုတဲ့စကားလုံးနဲ့ပတ်သက်ပြီးတတိသာဘုလို့ရတယ်အဲ့ဒီစကားလုံးကိုမာသာဆိုမှုမာဖြီးရလို့တန်ဖက်တယ်မာသာလို့ဖက်တာအဲ့ဒီမာသာလို့ဖက်တဲ့ဒီစကားလုံးရဲ့အသေးကိုတချက်တည်းကအာသာလီလို့ပြန်တာကိုယ်ကအာလာဒီရဲ့ပေါ်တယ်လေ။သာဝတ်အောင်တဲ့အာလာဒီရဲ့ပုံကြီးတွေဆိုသာဝနာအာလာဒီ။အဲ့ဒါကိုအဲ့ဒီမြန်မာလူရေးတဲ့ dictionary ကိုသွားကြည့်ပြီးတော့အာလာဒီဆိုတဲ့စကားလုံးလုံးမြင်တော့မလို့။မာတာအော့သာသနာလို့သွားရေး။အဲ့ဒီမာတာဆိုတဲ့စကားလုံးကယုံကြည်မှုအတွက်တတ်ခံတဲ့ပုံကိုပြော။အဲ့တော့အာသာကဒီတိုင်းကောင်းတာမဟုတ်ဘူးနော်။အပြတ်ဆုံးသွားပြီးအတိုက်ခံရတဲ့ပုဂ္ဂိုလ်ကအဲ့ဒီစကားလုံးတော့ရတယ်။ထူးချွန်တဲ့ပုဂ္ဂိုလ်ကတော့ outstanding လို့ပဲဆိုမှာမာတာကိုသုံးမြန်ဘူး။ဒါပဲတကယ်သုံးဘူးတာကိုသွားပြီးတော့မှားတာကြီးတွေ့ဘူးလို့ပြောတာနော်။တတိထားပြ။အဲ့တော့ဘာလို့ပြန်တဲ့ dictionary တွေမှာမပြည့်စုံပြန်ထားတဲ့ခန္ဓာမေတ္တာတွေဖြည့်လို့ပြန်တဲ့ ATS ကို။နောက်ပြီးတော့မာတာကိုအာဂါမီလို့နေပြန်ထားတယ်အဲ့ဒါကိုကောင်းတဲ့ငကလုံးပတ်ပြီးမာတာလို့သွားမရင်လည်းအတက်ခံရတဲ့လူဖြစ်သွားမှာကိုကြီးကနမေတ္တာလေးရွေးရတယ်လေအဲ့တော့ကောင်းဒီမှာကောင်းတာတစ်ခါတည်းကအတော်လည်းကောင်းဒီမှာကောင်းနော်အေးအစင်းကလန်လေးမတူဘူးဆိုတာကိုယ့်ဟာကိုယ်ဒိဋ္ဌိနဲ့ဘယ်ရာပဲလို့စဉ်းစားရကဲကောင်းပြီဘုရားဘာသာနဲ့တခြားဘာသာတွေမှာဘုရှိပေါ်ကြတဲ့နေရာမှာမတူကြဘူးကြည့်ရတဲ့ဆင်းရဲမှုဘုရားဝါဒရင်းကြတော့အတ္တမိအတ္တနောနာထကိုအားကိုဖို့ဒါပရိတိကဝိညာဉ်ကြီးကိုအားကိုဖို့တာဟုတ်လားကောကိုစားပြပဲနဲ့ရပါရပါဘူးဗျာကောင်းဝဲတော့အောင်ရပါလေကျမရက်တင်ပေးလိုက်အောင်တော့စတတ်ဖို့တော့မရဘူးဟုတ်ကဲ့စတတ်ဖို့တော့မရဘူးတော့ကိုလုံးမကိုရတယ်ဆိုပရိတိကကြီးရဲ့အေဟာမမှန်ကိုအားကိုဖို့တာမမှန်ဘူးလားနာမရပါဗျာမင်းကိုအားဆိုတာကိုယ့်ရဲ့ဝိရိယကိုယ့်ရဲ့ဉာဏ်စွမ်းကိုယ့်ရဲ့လောကဒါရီကိုအားကိုးရမှာဘုရားမြတ်စွာဘုရားဟောတာအတ္တိအတ္တောသာတော့ကိုယ့်ကိုယ်ကိုအားကိုးရလို့ဆိုတာပြောတယ်ဒီနေ့အရမ်းမဟုတ်ဘူးဘုရားအားကိုးဘုရားကပါလိမ့်မယ်ဆိုရင်အဲ့တော့စောင့်လာနေရှေ့ကပုံမြင်လေးလို့ပဲဟုတ်လားမိတို့ကလေးရှေ့ချပြီးဒါလေးရှင်ကြားလာတယ်ဆိုတော့မိတို့ကပြုပဲတာပြုပဲတာနဲ့ထိုင်တော့နေရတဲ့လူတို့ပဲလို့ပါပဲဘုရားကတော့မလာမှာမဟုတ်ဘူးဟုတ်ကဲ့မှန်ပါဗျာလက်တွေ့မဟုတ်ဘူးဘုရားရဲ့တရားတော်တွေကအလုံးလက်တွေ့ကိုပဲဟောတယ်တရားမင်းညာကိုယ်တိုင်သိပြီးပစ္စည်းကတော့လက်တွေ့ကျင့်သုံးပြီးတော့မှဟောတဲ့တရားတွေရှိတယ်
ဘောရတရားမှန်တယ်များတန်လေးကြီးကိုကိုယ်တိုင်သိလို့ရတယ်တခြားကိုလည်းရိုးရိုးပြီးတော့မသိနိုင်တာမပြောဘူးအကုန်လုံးသိနိုင်တာနိဗ္ဗာန်ဆိုတာတော့သိနေရဟုတ်ကဲ့မှန်ပါဗျာနိဗ္ဗာန်ဆိုတာလေးကိုအကျဉ်းလို့ပြောရမယ်နိဗ္ဗာန်ဆိုတာအတွေ့အကြုံရင်းဆိုတာဘုံကောအတွေ့အကြုံရင်းတာမရှိနိုင်ဘူးဆိုတော့မင်းရှိလို့ရှိရင်မင်းရဲ့တာရှိလို့ရှိရတယ်ဗျာမင်းရှိနေရင်ဘယ်လိုနေလို့ဘုရားဗျာလောင်းနဲ့ခုံးဆက်နဲ့ဒါမင်းရဲ့ဘာဝမင်းရင်းတော်ရဲ့အဲ့ဒါတွေရှိသေးတယ်မရှိပါဘူးဗျာအဲအခုလည်းမရှိဘူးလောင်းတာလည်းမရှိဘူးခုံးဆက်တာလည်းမရှိဘူးကဲမင်းရင်းတော်ရဲ့ဘောကိုကိုယ်တိုင်မသိနိုင်ဘူးလားသိနိုင်ပါဗျာအေးနိဗ္ဗာန်မှာလည်းဒီတိုင်းပဲသင်္ခါရတရားတွေရှိနေလို့ရှိရင်ဖြစ်လိုက်အောင်နားလိုက်အောင်ဈေးလိုက်အောင်ပို့လိုက်အောင်ဈေးလိုက်အောင်ဒုက္ခဒုက္ခတွေရအောင်မရှိတော့ဘူးဆိုရင်အဲ့ဒါတွေလာအောင်လို့လာပါဘူး။ဒါနိဗ္ဗာန်က interest လို့ခေါ်တယ်။မှတ်ချက်ပြီးတော့ကြည့်တယ်။အလုမနဲ့များတယ်။ interest တိနိုင်တယ်။ဟုတ်ကဲ့။မတိနိုင်တာလည်းခုမှလို့ရှိဘုရားတရားကဒါကသာလေးကြီးကိုကိုယ်တိုင်ကျင့်လို့ရတယ်လို့ပြော။ဘုရားတရားတော့ကအလုံးကျင့်သားเสียအောင်။ဒီလိုရည်ရဲ့အသိဉာဏ်နဲ့မတိနိုင်တာရည်ကိုလည်းရိုးထိုးပြီးတော့အယုံခိုင်းတာမျိုးရှိတယ်ဘုရားတရားတော်မှာတတ္တာဆိုတာတော့ရှိလို့ရှိတယ်။အဲဒီတတ္တာကဘာလို့ဆိုလို့ရှိရင်ကံတိုင်းမျိုးလက်ခံတာယုံကြည်တာ။နောက်မြတ်စွာဘုရားရဲ့သတ္တယုတ္တဉာဏ်တော်ကြီးကိုလက်ခံ။ဒါတော့ဆရာရဲ့အရင်ချင်းလက်ခံလို့အဲဒီဆရာကိုချင်းကပ်ပါမလား။ဆရာပါဦးဗျာ။ဒီဆရာပေါ်မှာယုံကြည်ရှိဘူးဆိုတော့ဆရာတော်တယောက်ဆင်းမှုတယ်သူ့ကိုအာဒီဆရာတော်ကတော့ယောဂပြောင်းမှုနိုင်တယ်လို့အာရုံရောကကြောက်အောင်ဆေးပိနိုင်တယ်လို့ယုံကြည်ရင်အဲ့ဒီဆရာမဆင်းသွားမှာပဲမယုံကြည်ရင်သွားပါမလားသွားပါဘူးဘုရားဗလာတတ်တာကအဲ့ဒီအရှင်ဟုတ်ကဲ့ယုံကြည်မှုတော့ရှိရမှာပေါ့ယုံကြည်မှုမရှိရင်တော့ဘာမှအလုပ်ရှေ့ဆက်လုပ်လို့မရဘူးလေဘုရားယုံကြည်မှုကိုအခြေခံထားတာမဟုတ်ဉာဏ်ကိုအခြေခံထားတာဆိုရရင်ယုံလို့သက်သက်မဟုတ်ဘူးစေတာကိုသိမြင်မှုအတက်မှာဧကောင်ဒီတရားကိုမတူညီတဲ့စိတ်လေးတွေကိုတတိထားကြပေါ့။ကဲဩဘာသာရုပ်စုပြီးတဲ့အခါကျတော့ဆုတောင်းရတယ်လေ။အပေလေးလာတဲ့။ကာကပါဠိစကားကိုဘာသာမပြန်တော့ပဲနဲ့စကားလုံးကိုကူးယူလိုက်တာ။ဘာမင်းလိုက်လောက်တယ်ပေါ့။မြန်မာလိုက်လုံးနေပေါ့နော်။မြန်မာမှုပြုလိုက်တယ်ပြောပုဂ္ဂိုလ်စဉ်မြန်မာရိုက်ဟုတ်လားမြန်မာရိုက်ရှောက်လိုက်တယ်ပေါ့အပယ်ဈေးကအပါယဆိုတဲ့ပါဠိစကားကိုချင်းပြီးတော့ပဝေးစားတဲ့ရပ်တတ်တဲ့အပယ်လို့ပြောရှိတယ်အဲ့ဒီအပယ်ဆိုတဲ့အသေးကဘာကိုပြောတာလဲဆိုပါယအပအယအယဆိုတဲ့ခန္ဓာဒုက္ခဘုရားကုသိုလ်ကောင်းမှုအပဆိုတာကဲတာကောင်းတာလို့ကိုအခွင့်အရေးမရှိတဲ့နေရာလို့ပြောတယ်။ဘုရားဆင်းရဲဆင်းမှုတွေများပြီးတော့ချမ်းသာမှုလည်းပါတဲ့နေရာလို့ပြောတယ်เนาะအတိတ်က။တပိုင်းလေးလည်းပုဂ္ဂိုလ်တွေတွေ့လိုက်ပုဂံမှာအပင်ရတာဆက်ပြရတဲ့ဆီရှိတယ်။ကြောက်လား။ဘုရားရှင်အပင်ရတာသဘာပြောရတယ်အခုအပေရဲ့ယန္နာလို့ပြောမလားအဲ့ဘာမှဒီမှာအဲ့ဒါကမှားလို့နေတယ်လို့ခွင့်ရတာယူဆအပေရတာမဟုတ်ဘူးအဘိဒတနာလို့ခေါ်တဲ့ကလုံးကကြီးဒီအပေရတာဖြစ်လာတာပြည့်ပြည့်စုံစုံပြောရင်အဘိယတတနာပြောတာအဘိယကလည်းအဘေကနေအပေဖြစ်သွားမကောင်းတဲ့အခြေအနေရတယ်အမှားတော့ဒီကနေ့ကြီးပဲအိန္ဒိယလိုဒီဘောလူတွေရဲ့နာမည်မှာအဘိဓတနာဆိုတဲ့နာမည်တွေရှိတယ်။ဒီနေ့ဒီမဲ့ရောတဲ့နာမည်အဘိဓတနာဆိုအပယဝတ္တနာသူတို့ကလည်းကြတော့အဘိဓတနာလို့သူတို့ခေါ်တယ်။အိန္ဒိယဒီဘောတွေမှာတန်းခေါ်တယ်။အဲဒီနာမည်ကနေပြီးတော့အပယရနာဖြစ်သွားတာအမှားတော့အဘိယဝတ္တနာဒီခင်းတဲ့ယရနာသူတို့ဆိုလိုတယ်အဲ့ဒါလည်းတမိုင်းမှာမပညာဘူးဒီတိုင်းပဲပဟိယင်္ဂနာကိုမရှိခဏလို့ခေါ်နေတယ်ဆိုပဲအမှားကတော့မရှိယင်္ဂနာဘ
အမိရင်ခဏကိုပမာရအမရှိခဏလို့ဖတ်ပြီးတော့အဲ့ဒါလေးကိုအကောင်းမှပြီးတော့မရှိခဏမရှိတာခဏလေးပဲဆိုပြီးတော့မရှိတာခဏလေးပဲကောင်းပါဘူးရှိမှကောင်းတော့မှာပေါ့နော်အဲ့တော့မိရင်ခဏကမရှိခဏဖြစ်တယ်လို့အဘိဓိဋ္ဌာကအပေယရဏဖြစ်နေတာလို့အဲ့ဒီနေရင်ကိုပက္ခညာဟုတ်ရတဲ့အခါကြည့်ကြည့်ထူးကြည့်ပြီးဟုတ်ပုံပြီးဟုတ်မှဒီနာမည်တွေပြည့်နေရှိတယ်ပြီးတယ်အဲ့တော့တမန်ကျားတွေအမှားမှားတာလည်းဖြစ်နိုင်တယ်အမှားတော့အဲ့ဒီနေရာမှာပြီးဟုတ်မင်းသမီးဒီနေရာလျောက်ကနေပြီးတော့အဲ့ဒီမှာတော့သက်ဆောင်ပါဏပြီးတဲ့အချိန်မှာဘရုသမီးလက်ဆောင်ပေးတာရှိတာဟုတ်အဲ့တော့ဒီလိုမိဖုရားအတည်ထားခဲ့တဲ့ဖရာဖြစ်နေအဘေးတယ်ကွာ။ဘာလို့လဲဆိုသူကမွေးတာလေကလေးကြာရာသာကုမာတို့ကလားနာမည်ပေးတာရှိတယ်နိ။ရာသာကုမာတို့ကြောက်စာသာရှိတယ်ဆောင်းလား။မှန်ပါပါဘုရား။အဲ့ဒါလေးကိုအယိုးမျိုးအမှတ်ပါပြီးဘိုးရောဒီရောချောင်းရောပုံပုံရပါတယ်။ကျောင်းတို့ဒါကြောင့်မလို့ပကံရတယ်ပြောရင်ဒုက္ခပြောဆိုညင်းတော့တယောက်တယောက်ရိုက်ဖို့မှာ။ဟဲ့တော့တခါတည်းကမူလအခြေအနေကြီးပျက်စီးသွားတာမျိုးရှိတယ်။ဒုတိယရှိဖို့ပဲလို့လားပေါ့နော်။ဒါနဲ့ပတ်သက်ပြီးတော့ဘုရားဘာသာတွေတတိထားကြအများကြီးရှိတယ်။ဒါနဲ့လည်းကမ္ဘာကြီးလာနေဘာသာရေးနဲ့ပတ်သက်ပြီးမှားမှားရင်းရင်းတွေပြောလိုက်တာလည်းရှိတယ်။ဘုန်းကြီးတို့ကတော့မက္ကီကိုကဘုရားဘာသာ30လောက်စကိုင်းမှာနေတယ်မှာဘုန်းကြီးတွေရောက်လာဘူး။ဘုရားဘာသာဖြစ်စာပုဂ္ဂိုလ်အမေရိကရဲ့ကမ္ဘာမှာမက္ကဆီကိုဆိုတဲ့နိုင်ငံရှိတယ်။အဲဒီကမက္ကဆီကန်လူမျိုးတွေဘုရားဘာသာဝင်အားအခုအရင်ကကြောင်းရှိတယ်။ဘုရားဘာသာဘုန်းကြီးကြောင်းကြောင်းရှိတယ်။ဒီကဒီဆရာကြီးတော့ဘုရားဘာသာလာပြီးခဲ့တဲ့ကောင်ကပရမသုဘောင်ပတ်တယ်လို့ပြောတယ်။ဆရာတော်ဘုရားကြီးကဥဆောင်ပြီးအဲဒီကကြောင်းကြောင်းပြန်ပြီးအခုတည်းကခုရှိပမာတော့မဟုတ်အာဒီမင်းအပေါ်ဒီကမှာဆောင်တာအဲ့ဒီအမှုကြီးရောက်လာတဲ့အခါကျတော့မင်းကြီးဘုရားကြီးတွေကိုဘုရားကူခုတော့ဆက်ပုဂ္ဂိုလ်တွေကိုတွေ့ဘုန်းကြီးကြီးရောက်တော့စကိုင်းရောက်တဲ့အခါအဲ့ဒီဆက်ပုဂ္ဂိုလ်အကြောင်းကိုမေးတယ်ဆက်ပုဂ္ဂိုလ်ကဘာလို့ non entry for women အမျိုးသမီးများမဝင်ရဆိုဆက်ပုဂ္ဂိုလ် no entry of women ဆက်ဆံတော်မျိုးတွေ့တယ်အဲ့ဒီလူတွေကဘာမေးလို့အဲ့ဒါတွေ့တာလေဓာတ်ပုံစံလားတဲ့ဘုရားဘာသာဒီလိုလားတဲ့အမျိုးသမီးတွေကိုခွဲခြားခွဲခြားလုပ်တယ်ဆိုတော့ဘုရားကသိစိတ်သတ်ဘုရားစဉ် this is the tradition လို့ဓာတ်ပုံစံမဟုတ်ပါဘူးလို့ tradition မှာတို့မြန်မာလူမျိုးတွေရေဆုံးချင်ချက်ဘုရားဘာသာမဆိုင်ပါဘူးလို့ပြောလိုက်တော့ပြဿနာပြေသွား tradition ဆိုတာအကြောင်းချာပြောင်းလို့ဟုတ်ကဲ့လူရဲ့အကျဉ်းသာရောင်ချည်တဲ့ custom နဲ့ tradition တို့ကဟုတ်ချင်မဟုတ်မဟုတ်ချင်မဟုတ်ဘူးတို့လူမျိုးတွေဒီလိုတွေလက်ခံလာရတာအမျိုးသမီးတွေဖျားတယ်မှာမသိတော့ဘူးလို့ဆိုပြီးတော့ပုံဝင်တာဒါကြောင့်လို့ရေးထားတာအော်ခိုင်းလို့ပြောဖို့ကဘာပြောလို့ဆိုအမျိုးသမီးသမိန်နေတဲ့အရှိမမကောင်းဘူးဘာလို့ပြောလဲမင်းအဲ့ဒါတွေမပြောနဲ့သူတို့မှသမိန်နဲ့ပစိုးဘာမှမထူဘူးလို့အိမ်ကြီးကပါဆိုငေါပေါင်းပြီးတော့တော့ရေချိုးသေးတကယ်ကြရဆက်တိုင်းတော့ပေါက်တဲ့လူရှိတယ်အင်းကြီး။ဘာမှမထူဘူးသူတို့သိ။ခေါင်းနဲ့ဟိုခြေထောက်နဲ့ခေါင်းပမာလူမျိုးတွေကပတ်ချလို့ရှိတယ်။ခေါင်းကိုထုတ်ပြန်ထားပြီးတော့ခြေထောက်ကြီးနဲ့ဆိုရင်အနှောင့်အယှက်ဆိုးတယ်လေ။အဲသူတို့ဒီမှာခေါင်းပေါ်လဲခြေထောက်ဆင်တာပဲ။ခေါင်းကြီးချီခြင်းလို့မရှိဖိတ်ချင်တယ်လို့လည်းခင်ဗလား။ဒီခါတော့အိန္ဒိယကောင်းလို့သွားတဲ့အခါကျတော့တခြားပေါ်မှာသူကအိတ်ဆင်က30အိတ်ကလားတယောက်ကပေါ်အိတ်ခေါင်းကြီးတော့အောက်ခက်ခက်အဲ့လိုလိုက်တာတော့အကြောင်းမဟုတ်ပါဘူးတော့ကလားကအောက်ကခြေကျွမ်းအောင်ချအပေါ်နေပြီးတော့ခြေကျွမ်းအောင်ချခေါင်းကြီးတော့အောက်ကထိုင်နေတယ်သူကခဏကိုကြားလိုက်ရင်နှစ်ခုနဲ့အန်ရတယ်ဒါကခဏမလုပ်လိုက်လို့ရှင်ခေါင်းကြီးနှစ်ခုနဲ့ခဏနဲ့တော့အန်ရတယ်လူစီပါတော့ဘာမှယူဆမရှိအမြင်မတော်လို့အမေရန်တက်နေတဲ့ကျောင်းသားတယောက်ကပြောတယ်ပေါ့အောက်မှာဘာဘာတွေရှိတယ်ပြင်ပြလို့မလုပ်နဲ့ဆိုပြီးသူတို့ကလားလို့ပြောတော့မှအဲ့ဒီကခြေောက်ပြန်ပြန်သွားတယ်ဘာဘာဆိုတာသူတို့ကတော့ခေါင်းကြီးကိုဘာဘာလို့ခေါ်တယ်ဘာဘာကြီးလို့ခေါ်တယ်အဲ့တော့အဲ့ဒီလူတောင်းတဲ့တူ
တဏ္ဍာန်ကလည်းတဏ္ဍာန်ကလူမျိုးတစ်ခုနဲ့တစ်ခုက tradition ကြီးတူတာပေါ့ဒါတွေကိုထည့်စင်စားရတယ်ပေါ့အဲ့တော့ဘုန်းကြီးကအဲ့လိုပြောလိုက်တယ် This is not a Buddhism This is a tradition ဆိုသူချိန်နတ်ပါချိန်နတ်ကျန်ရှင်မှာမတည့်ရတာဘာလို့လဲလို့ဆိုရင်တမ်းနဲ့ tradition လို့ပဲပြောရတယ်။ဘိုးဘိုးပြည်သားတွေရှောက်မပြောနဲ့မပြည့်ရင်ကတ်မယ်ကို။ဒါတော့လက်တွေ့ပါတယ်။ကဲတက်ပဲပြည့်ချင်ပြည့်ဆိုတော့ဘာလို့ဒီချက်ပွဲလေးလဲ။ဒါမျိုးကမပြောနိုင်ဘူး။အဲ့တော့ဘာသာတော်ကပြောနေတဲ့အခါမှာလေဘုန်းကြီးတို့ကဥရောပသွားပြီးအင်းလေးဒီအဘိဓမ္မာသင်္ဍပေါ်ချတာ၄နှစ်ရှိတယ်အဲ့နေသာလန်ဆက်နိုင်ငံနေသာလန်ဆိုဒတ်ရှိပေါ့နောက်ပြီးတော့ဂျာမနီဂျာမန်လေးဩစတြေးလျတို့ပတ်စီးယားတို့ဂျာမန်မှာပဲအဲ့ဒါ tradition ဆိုတာလူတိုင်းမှာရှိသူတို့မှာလည်းဒီအဖြစ်မပေးနိုင်တဲ့ tradition တွေရှိတာပဲလူတိုင်းမှာရှိတော့ဘာမှကိစ္စမရှိဘူးဘုန်းတော်အဲ့ဒီမှာသင်္ကန်းပိုးချတဲ့အခါမှာပြဿနာတက်နေမှာဆိုအသာလေးလေးဖယ်ထားကိစ္စရှိသလိုရှင်ပြောရည်တာပြောနေနေမယ်ဟဲ့ဆိုသူတော်ပြဖိုင်ရယ်ရေးစကိုမင်းနဲ့ငုံရတဲ့နေပေါင်းတစ်ထောင်ပါရစစ်တာမင်းလည်းမမြင်ဘူးမလည်းမမြင်ဘူးပြောနေတယ်အဲ့လိုပြောလိုက်တယ်တခါတော့ဆိုဂျာမန်မျိုးမိတယောက်ကလာပြီးတော့ပြည်ပေါ်မှာနေတော့ပြဿနာနဲ့ကုသလာမေးတက်တော့ဘုရားဓမ္မဆယ်ပါးဘုရားဓမ္မဟိုဘိက္ခုနီတွေဘိက္ခုနီဝတ်လို့တဲ့အမျိုးသမီးတွေအတွက်ဘုရားဓမ္မ၈ပါးဆိုတာထုတ်အဲ့ဒုဒ္ဒ၈ပါးထဲမှာနံပါတ်၁ပါပါလို့ဆိုလို့ရှိရင်ဝါဒဝါဝါတရားယာဝိဒာအမျိုးကမီဒိက္ခုနီပါတဲ့ဒီကလေးမှာသာသနာတော်ဝင်ပြီးယဟဖြစ်လာတဲ့အမျိုးသားဒိက္ခုနီကိုဒိက္ခုကိုလက်ဆွတ်ပေးရမယ်ချက်ဥပ္ပေဒီပါတဲ့နံပါတ်၁အဲ့ဒါကိုသူကထောက်ပြပြီးမတရားဘူးတဲ့ဘုရားမတရားဘူးတဲ့မျိုးသမီးတွေကိုပြိုင်နေပေါ့တကယ်တော့ကျေဇင်းဝါလည်းပေါ့တည်ခြင်းတည်ခြင်းရဲ့ဒီလိုနဲ့ဒီကရက်ပတ်ပေးပေါ့ဒါကပြောရခြင်းလဲဘယ်နဲ့ပေါ့ဝါဒရာရအတည်ခြင်းကြီးဒီဒီဘာသင်္ကောင်းပေါ်လာတဲ့ကိုယ်တော်လေးရက်ပတ်ပေးရမယ်ဆိုမဟုတ်ဘူးပေါ့ဘုံဘောကအဲ့ဒါကိုလာပြီးတော့ပြောတယ်ပြောတဲ့အခါကျတော့ဘုန်းကြီးကပြန်ရှေ့ရတော့ဆိုဝီနီးဆိုတဲ့ဒီဥပဒေတွေဟာတော့ reality ဆိုတဲ့အမှန်တရားမဟုတ်ဘူးလို့ကံဆက်လို့ခေါ်တဲ့အယူဆတရားကဖြစ်တယ်။အယူဆတရားဆိုတာ historical background ကိုကြည့်ရတယ်။ historical background မှာသိရကြည့်။ society တစ်ခုကဒီကနေ့ society နဲ့လောကရဲ့နှစ်ပေါင်းတောင်းမှာရ society လူတွေရဲ့ idea တွေ opinion တွေတွေးခေါ်တဲ့အမှုတူဘူး။ဒါကြောင့်ဒီဟာအိန္ဒိယနိုင်ငံမှာပွင့်လာတယ်။အဲ့ဒီတော့မှလူတွေရဲ့အတွေးခေါ်တဲ့ဒီကနေ့ဖြစ်လူတွေတွေးခေါ်အများကြီးပေါ်ဆန်းသွားတယ်။ကိုယ်ခိတာလူတွေ society မှာလိုအပ်လို့ရသော်ကြာအဲ့ဒီဥပဒေကိုလောက်ထားတာပါဒီကလေးခိတဲ့ဒီဥပဒေကိုဒီမှာလုံးပဲကိုခိဥခါကလိုအပ်လို့လောက်ထားတယ်ဥပဒေဆိုတာပုံမှန်မရှိဘူးလို့မင်းတို့နိုင်ငံမှာရှိပြည်သားလက်ထက်ကဥပဒေနဲ့ကလေးဥပဒေလူတွေကဆိုတော့သူအဲ့ဒါကိုပဲလက်ခံသွားဒါအိန္ဒိယ society မှာဒီလိုမလုပ်လို့မရဘူးပဲလို့ရည်ကြံလာရင်တက်လာမှာတော့မြတ်စွာဘုရားအိန္ဒိယ society နဲ့ကိုက်ညီတဲ့မူမူချဆိုရဒီကနေ့မြန်မာနိုင်ငံမှာရောက်လို့နေတယ်မြန်မာနိုင်ငံ society မြန်မာလူမျိုးတွေရဲ့ tradition နဲ့ကိုက်ညီအောင်ဥပဒေဆိုရရေးဆွဲရတာပဲဟုတ်လားလူတွေကဥပဒေကဆိုတာက human based လူလုပ်တဲ့ဟာ natural law မဟုတ်ဘူးလူလုပ်တယ်ဆိုတာလူအပ်လို့ပဲအမှန်တရားမဟုတ်ဘူးဒီကနေ့ရှိလက်ချက်ကဖြတ်ရှင်ဖြစ်မယ်လေဥပဒေဆိုတာအမှန်တရားဆိုတာဖြတ်လို့မရဘူး။ဒီလိုနဲ့နှစ်ပေါင်း1500မီးကြီးကပူတယ်ဒီကလေးကြီးကျတော့အေးတယ်။တော့1500မီးကအေးတယ်ဒီကလေးကြီးကျတော့ပူတယ်လို့ပြောလို့ရတယ်။ဒါပါဘုရား။ဒါကူဘယ်လိုအားလဲဖြစ်ဖြစ်တာပေါ့။ဟုတ်ကဲ့။သာဝရမပြောင်းလဲတာတော့ nature နဲ့ကပြောင်းလဲတာ natural law ။အဲ့ဒါမျိုးမဟုတ်ဘူး။ဥပဒေဆိုတာလိုအပ်တယ်လို့သုတ်သွားမျိုး။ဒီမိမ့်မိတ်ကတော့အဲ့လိုရှင်းပြတော့သူတို့လက်ခံတယ်။သူတို့ကဒီစနေရောချက်ဖို့ logical ချက်ဖို့ပဲအရေးကြီးတယ်။အဲ့လိုမရှင်းလို့ရှိရင်ပြဿနာတက်တယ်နော်။တခါလေးကငါကညာလာကြီးကပြောတယ်ရှင်းဖို့ပုံပုံကြီးပဲမင်းတို့ဥပုံကြီးရှင်းခိုးတာ
ပြန်လေးလိုက်တော့မင်းတို့လည်းမြင်ဘူးရုပ်တို့ရည်တဲ့ restore ပေးနေတာမင်းတို့ရုပ်တို့ရည်ရှိကုန်တာလားအဲ့ဒါနဲ့ဟောလားပလတ်စတာနဲ့ဟိုဟာနဲ့တခုနဲ့လုံထားတယ်ဆိုရင်လုံထားတဲ့ဟာမင်းတို့ရှိကုန်တာလားလို့ပြောရင်ရကာရကန်ဆက်ဆိုတာကန်ဆက်ဆိုတာ general processes အများကနေပြီးတော့လက်ခံတာအများကနေပုံပုံလို့လုံခံဘုရားတို့လက်ခံတာရှိခိုးတာကပုံပုံနေနဲ့ရှိခိုးတာမဟုတ်ဘူးဘုရားနေနဲ့ရှိခိုးတာဒေသနာမျိုးတွေဖြစ်သူတို့မှလည်းရှိတာသူတို့ရှိတာသူတို့ဖက်ပြယူပြီးတော့ဒီမှာသာလာပြီးတော့မေးတတ်တယ်မေးရင်ပြန်မေးလိုက်ရုံပဲဟုတ်ကဲ့ဒီကောင်ကဘုန်းကြီးစီမံတာပြီးတော့အမေရိကန်တရားဟောပမာသာတင်းနေပမာသာတင်းနေတော့သူကပေးရုံဆိုမကြာခဏဆိုတဲ့ပမာသာရဲ့အဓိပ္ပာယ်ပါအေးမကြာခဏဆိုတာ very often ပေါ့ပေါ့အဲ့တော့မကြာခဏကိုကြာမခဏလို့တုံးလို့မရဘူးလားအဲ့ဒါဆိုလို့ချင်းငါပြန်ပေးမယ်လို့မင်းတို့တကားထဲမှာ in lock out ဆိုတာကိုလို့အော် lock လို့အဲ့လိုတုံးလို့ရတာလို့သူကပြောတယ်ဗမာ language very very funny ဆိုတော့ဘုန်းကလည်းဘုန်း all language ဆိုင် very funny language ဆိုင်ကိုဘုန်းကလည်းသူပဲသူကဘာလို့ funny လို့ပြောရလဲပမာလကားရေးတဲ့အတိုင်းပတ်ဘူးတဲ့ပြန်ပေါ်လို့ရေးထားပြီးတာဟုတ်လားအဲ့တော့ဒီလိုဖတ်တယ်မယံကုံလို့မဖတ်ဘူးယံဘုံလို့ဖတ်တယ်ပဲကုတ်လို့ရေးထားပြီးပဘိုးလို့ဖတ်တယ်ဘုရားလည်းရေးပြီးတော့ပကံဖတ်ကြတယ်ဖတ်တာဘာသာစကားရဲ့ဒီတိုင်းကြီးပဲလို့မင်းတို့ကလည်း English language also very funny လို့ဒီလိုတီးကြတော့ဘန်းလို့ဖတ်ပြီးတော့ဒီတီးကြတော့အောက်ပုတ်သွားတယ်ကောင်းလို့ပြောနေကောင်းပါ့။ဒါကြတူကမေးရတော့ပေါ့။ဩသာကိုရဲ့ဆံပိုင်းခန်းနေတူတူပဲဘယ်ဘာသာစကားပဲဖြစ်ဖြစ်ဒါဘာသာစကားဆိုတာသင်္ကေတမှုရဲ့အတန်ပြပြောင်းတာပဲ။မင်းတို့လည်းအများကြီးပြောင်းတာပဲ။ဘယ်ဘာသာစကားမှတည်နေတာမရှိဘူးလို့သူတန်လို့လိုက်ရတာ။အဲ့တော့တူမေးရင်ခတ်တော့ကြောင်းနေပေး My question will be silly questions. The kind of thing that maybe stupid questions. I don't know. I don't know.ဟိုညာတပါဒသမားကလာပြီးတော့တူတူပါပဲလို့လာရောစိတ်သွားလို့ရှင်ဟုတ်ဖြစ်နေဟိုအာမလည်းမသိနိုင်ဟိုကလည်းမသိဘူးဒီကလည်းမသိဘူးเนาะအဲ့တော့ဒီမှာဩကတကရောဂျုံနဲ့ပတ်သက်ပြီးအပေလေးပါလို့ဆိုတာအပါဝဆိုတဲ့ပါဠိစကားနာတာသံဃာဒုက္ခလဲတယ်ကုသိုလ်ကောင်းမှုပြုဖို့အခွင့်လဲတယ်အခွင့်မရှိဘူးဆိုတဲ့အတိတ်တွေနဲ့တုံးတာအပေလေးပါဆိုတာအာရုံပြည့်တဲ့အတိုင်းငယ်ရဲ့တရိစ္ဆာန်ရဲ့အတူရကဲဆိုတာအတူရကာယညွတ်ညွတ်မူမူနဲ့တောက်တောက်ကြောင်ကြောင်တကောအနာပါဝါမရှိဘူးလို့ဆိုလို့သူကပါဝါနေတဲ့မင်းသားလေးတွေမှာမျိုးနော်တကောအနာပါဝါသိရှိနေတယ်အဲ့တော့ဒါရကအပင်လေးပုံသားတွေကသူတို့ရဲ့တရိစိတ်ကအမတန်ညံ့ဖြင်းတော့သူတို့တရိစိတ်မှာလောကီအောင်သူတို့ကညံ့ချင်းသွားတော့လို့ဆိုလို့ရှိရင်သူတို့ကိုထူးခြားတဲ့အမတန်ဆိုင်ခဲ့တဲ့ပညာမျိုးတွေကိုသူတတ်အောင်သင်ပေးလို့မရဆိုတော့တချို့ကတော့ပြောတယ်ဟာခွေးကြီးသင်ပေးနေတာဆရာတဲ့ဘာညာဒီကိုပြောမယ်ဆိုခွေးကနှာခေါင်းကိုအသုံးပြုပြီးတော့အနံ့နဲ့သူပတ်ထားတာပညာပဲရှိတယ်ပညာမဟုတ်ဘူးနော်တိရိစ္ဆာန်တွေကအမှတ်ပညာတော့ရှိကြတယ်ပေါ့အဲ့ဒီအမှတ်ပညာနဲ့အသုံးပြုသွားတာကပညာတတ်တာမဟုတ်ဘူးလူရဲ့ပညာဆိုတာကအကြောင်းမျိုးစုဆုံးတာပြီးဆိုလို့ရှင်အဲ့ဒါကိုခွဲခြားဝေဖန်သတ်သတ်ဆင်ခြင်လုပ်တတ်တဲ့ဟာမှပညာမဟုတ်ရင်ကပင်ထားတဲ့အတိုင်းပြောရင်မပညာပဲပညာပင်ထားတဲ့အတိုင်းပြောရင်ပညာပဲကြာကြာနာခွဲခြားပြီးတော့ကိုယ့်အကုန်အကောင်းဆုံးအကြောင်းကျိုးရေးချက်နိုင်မှပညာလို့ခေါ်နော်အဲ့တော့ပညာကတော့ရှိတာပေါ့ပညာတော့မရှိနိုင်ဘူးပေါ့
တတိစိတ်ကညံ့တယ်။ငရဲတဲ့ငရဲဆိုတာအမတန်ဆင်းရဲတယ်သူကနေရတယ်။ဆမ်းမဒုက္ခတစ်စက်မှမရှိဘူးတဲ့။မမြင်ရတော့တချို့ကမယုံကြဘူး။ဘုရားတော်နဲ့မကောင်းတဲ့ပုဂ္ဂိုလ်တွေဟာဒီဒုက္ခဒုက္ခရောက်ပြီးတော့ဒုက္ခခံနေရတဲ့ပုဂ္ဂိုလ်တွေလူတွေမှတော့ရှိတာပဲလေ။အဲ့တော့ဒီလိုမှပြောအောင်ရှိဘူးလို့ပြောလို့မရဘူး။ဆိုပါလို့ကဘာကြီးရဲ့အောက်မှာအတွင်းပိုင်းမှာအလုံးပူတဲ့အပူရှိတယ်ဆိုတာကြားလို့ရတယ်။အဲဒီအပူတောင်ထုတ်သုံးရမလို့စဉ်းစားနေအဲ့ငရဲကြီးတွေကြက်လာရင်တော့ခပ်။အဲ့ဒီကျမှသွားဖြစ်တဲ့ပုံကိုယ်တွေကဘယ်လိုလုပ်ပြီးတော့ဒီဆန္ဒဒုက္ခစွာရနိုင်လို့အမြဲတမ်းပူလောင်နေတာ။ဒီခေတ်ကုန်းတောင်သားမှာရှိတဲ့ရေကူးစမ်းတစ်ခုရှိတယ်။အဲ့ဒီရေကူးစမ်းကိုတပေါ်လာလို့ခေါ်တယ်တပေါ်လာရဲ့အိမ်ကတပဆိုတာအပူဥဒကရေရေကူးလို့သူလိုပြောတာအဲ့ဒီရေကူးစမ်းကတိရိယောင်ရှင်အဲ့ဒါကိုဘုရားဆံပေတဲ့မှာဘယ်လိုပြောလို့လဲအဲ့ဒီရေကူးစမ်းကဘာကြောင့်ဖြစ်လာလို့ဆိုတော့လောဟကုန်ပြီးငရေအိုးကြီးနှလုံးသားကဖြတ်စည်းလာလို့ရေကူးစမ်းဖြစ်နေတာအဲ့တော့ရေကူးရှိတဲ့နေရာငရေရှိတဲ့လို့ပတ်ထားတယ်အောက်မှာပူတဲ့နေရာဟုတ်ကဲ့ဒါမီးအောင်လေးပါတယ်ထဲမှာသွားပြီးသူတို့ချက်တော့ကံရောက်လို့တော့မသိဘူး။ပူပြီးတော့ဒုက္ခခံနေရတာပဲရှိတယ်။သိတော့မသိဘူး။ကံမကုန်မချင်းမသိဘူးတဲ့။ဒါဒုက္ခခံလို့ဖြစ်လာတာဟုတ်။အဲ့ဒါကငရဲဆိုတာဆင်းရဲဒုက္ခ၊သံသာဒုက္ခဆိုတာလောကမရှိဘူး။ဒိဋ္ဌံဆိုတာတော့အလုံးကြီးရတဲ့ဒိဋ္ဌံရဲ့ဒုက္ခကိုစဉ်းစားကြည့်တယ်။ဒိဋ္ဌံရဲ့ဒုက္ခမှာအညမညခါရိကဒုက္ခလခါရိကတဲ့လက်ဆောင်ကြတယ်။ကလေးဆိုင်ဟာတယောက်တယောက်တတ်စားနေကြတယ်တစ်ကောင်းတစ်ကောင်းတတ်စားနေကြတယ်အားနေတဲ့ကောင်ကိုအားချိတဲ့ကောင်တတ်စားနေကြတယ်ဒါတိရိစ္ဆာန်ဘဝရဲ့ဘယုံပေါ့ချက်ကလေးတွေအဲ့ဒါကျိုးနဲ့တုတ်ပြီးတော့စက်ကလေးနောက်ကနေဆွဲသွားတာလေးကိုချင်းနဲ့ဖိတ်ချဲ့ပြီးယူသွားတယ်မြင်လို့ရပါဘူးမှန်ပါဗျာဒီကောင်လိုက်ဒီသားကများရှိရှိပါဘူးဗျာသူကမှကာဝံပေးနိုင်တယ်သူတို့ဒုက္ခသင်္ခါရှိတယ်အဲ့တော့ဇန်နဝါရီရဲ့ဒုက္ခအလုံးစုံကြတော့လေအာဖရိကတောင်ယမ်းကြီးထဲမှာ Discovery Channel ကိုကြည့်ကြည့်စကားရင်းဆိုတဲ့အဲ့ဒီ movie ရှိတယ်အဲ့ဒီ Discovery ကရိုက်ထားတဲ့အဲ့ဒီ channel တွေကိုလည်းပါပဲတွေးချင်နေရတဲ့ကောင်းတော်ကောင်းတတ်ဆန်းတာဘာမှအကောင်မရှိဘူးအလုံးစုံဆက်ကောင်းတဲ့ပုံကဒါအလုံးနဲ့သိနိုင်ကြတယ်နော်နောက်တစ်ခုကတိတ်တာတိတ်တာကတော့ Ghost လို့ပြောမှာပေါ့နော်အမျိုးမျိုးရှိတယ်သူကလည်းအမျိုးမျိုးရှိတယ်ဆင်းရဲဒုက္ခတွေအလုံးရောက်ကြတယ်တချို့တိတ်တာတွေလည်းဆိုရင်နှစ်ပေါင်းများစွာလာပေါင်းနှစ်ပေါင်းများစွာသူကရေစက်မှမတော့ဘူးရေငတ်နေတာအများတန်းပစာပစားတဲ့တိတ်တာတွေရှိတယ်ဟိုးဘုရားလက်ထက်တော်မှာဆိုလို့ရှိရင်တိတ်တာရေကောင်းမှာငင်းကမြင်လာမှာရေငတ်လို့လို့ရေလိုက်ရှာတယ်ကလနာကြည့်လိုက်တော့ရေကြီးတွေ့တယ်နာနာလည်းဆင်းသွားရောမရှိပြန်ဘူးအဲ့လိုနဲ့ရေကဘာမှာလျှောက်ပြေးပြီးတော့ရေရရရများရှားပြန်ညာတော်ရေပါသုံးတယ်ကြည့်တော့ဘာလို့ခါလုံးပုံလေးတော့သူရေတောက်ချင်တယ်လို့ရေရှားတာလို့ဆိုဒီမှာမြေကြီးရှိတယ်မဟုတ်လားသူမမြင်ရဘူးကဲ့အဲ့ဒီမြေကိုဒါချင်းကဲကောင်းပြီမင်းတို့တို့ရေတိုက်တယ်ကဲပဲလက်လာအိတ်ဆိုပြီးတော့ယဟန်နေကသပိတ်တွေနဲ့ခတ်ခါပြီးသူ့ကတ်တယ်ရေလောက်ခဲ့ကြတယ်အဲ့ဒီလောက်ခဲ့တာတစ်ခါကြီးလောက်ကြာသွားတဲ့အခါမှာကဲသူလည်းသုံးခါကြီးရောက်ပြီးမင်းလည်းကြီးလောက်ခဲ့တာညာပါပြီပေါ့လေဆိုတော့အဲ့ဒီကြိတ်ကြကြီးကဘာပြောလို့ဆိုရင်အရှင်ဘုရားတို့လောင်းနေရင်တစ်ဆက်ကလေးတပြီးတော့လေကြောင်းဘုပဲဖြတ်စီးရင်တော့တပြီးတော့ဒီဘဝမင်းမတွေ့ပြရတင်နေသူကတော့ချိန်လိုက်သေးတယ်လေကြောင်းလည်းမရောက်ဘူးတဲ့ရှားပေါ်ရင်ဘုံပုံသွားတယ်ကြီးကဘယ်တော့ကြောက်ရှာကောင်းဘူးနော်အဲ့ဒါကကံကြမ္မာကြောင့်ခံရတဲ့ဟာမျိုးဒါမျိုးကြိတ်ကြလို့တိတ်တာမျိုးစုံရှိနေပေါ့နောက်ပြီးတော့အတုလကာယဆိုတာအဲ့လိုမဆင်းရဲရင်ပဲစားစားပါးပါးနဲ့ရှားကြံစားဘုံဘူအာမဘာမှမရှိဘူးဘုနာကံနေဒီနာကံနေဘုလူ၆ဒီဘု၆နော်အိုးငွေတုံးတယ်လားဘာလို့ဂျန်ရှင်းမှာခေါင်းကြီးတွေသွားပြီးတော့ပြည့်ရုပ်ပြရတယ်မြင်တော့မြင်အောင်လို့ဂျန်ရှင်းအိမ်မှာအဲ့ဒီအစာဦးကြီးခေါင်းတော်ကရကြဝုန်းကန်ကန်ကျဲပြီးတော့၆ပါးကလူတွေမအိပ်ရဘူးရဲ့တန်ကြောင်းကြလာကြည့်သူကမရှိဘူးအဲ့ဒီအရုံးကနေလေတော့တော့မြန်မာသူမရှိနေတဲ့ပစ္စည်းတွေကိုရွှေ့ဒီတွေ့အောင်ကလူရဲ့အိမ်ညာလို့လဲနော်အဲ့ဒါနဲ့ခေါင်းကြီးတွေတကယ်လို့လာတဲ့ကလိုက်ပြီးတော့ခေါင်းကြီးတွေဥစ္စာပြီးလိုက်ပြီးတော့ပ
ပြေရွတ်ပြီးတော့ပြေးလိုက်တယ်ပြေရွတ်တဲ့အခါပြေကြီးရွတ်ပါမယ်သူ့ကိုအမြတ်တမ်းသူ့ကိုကောင်းမှုလုပ်ပြီးအမြတ်တမ်းပြေးဝေပါပြီးတော့မှပြေရွတ်ပါလို့ဆိုပြီးခဲတော့ဆန်တဲ့အိတ်နဲ့သင်္ကန်းစုံကိုပြီးတော့ညလေခေါင်းကြီးကအဲ့ဒီ၆မှတ်တဲ့ပုံစံတွေကိုအကုန်လုံးဖိတ်တရားနာလို့ရအကုန်ဖိတ်ဖိတ်ပြီးတော့ဒီလားဒီလားရေခံခိုင်းပြီးတော့ဒီကုသိုလ်ကောင်းစွာမျိုးတွေလောက်တာမျိုးတာကိုခေါ်အမြတ်တွေရယ်ပြေးဝေပေါ့ဒီလိုကြီးရဲ့ကမ္ဘာတို့ပြေးရွတ်တော့မယ်ပြေးရွတ်ရင်တော့ဘယ်လိုဒီမှာတော့6လမ်းတန်းတော့ဟောဘူးတက်တော်ရင်းနေရာမှာနေကြလို့ဆိုပြီးတော့အမြတ်တမ်းလို့ပြည်ပြီးအဲပြေးရွတ်ပြီးပြေးရည်တွေပါဖြားလိုက်တော့နောက်ရက်တွေမှဖြစ်တော့ဘူးအဲ့ဒီခါအိတ်ကိုခေါင်းကြီးတွေကခေါ်တယ်တရေတန်ကခေါ်တယ်အဲ့လိုကအခုအကျုံဒီညပေါ်မှာတခြားပြေးလို့နေလဲရှိသေးတယ်နော်ပြေးကြီးကလည်းဘယ်တော့မှဒီလို6လမ်းမယ်ဆိုတာတချို့ကသူတို့မှာဆဲတို့ကရောင်းနေလို့ပြအဲ့ဒါကိုသူတို့ကလုပ်ပြီးအမြတ်ဝေရတယ်အမြတ်ဝေရမှာအကောင်းဆုံးအမြတ်ဝေရတယ်သူကအမြတ်လို့ရှင်လို့အမြတ်ဝေရလို့သူကသာလို့ခေါ်လိုက်လို့ရှင်သူ့အတွက်မှာအဆင့်တန်းမြင့်သွားတယ်သူ့စားရရရသွားတယ်တောက်ရရရသွားတယ်နေရရရသွားတယ်သူ့လိုရဲ့ဆွမ်းအားတွေကအမြတ်မှာသာလို့ခေါ်တဲ့သူ့လိုရဲ့ဆွမ်းအားဗဒံမှစပါလို့နော်အဲ့တော့အပင်လေးပါဆိုတာအဲ့ဒါကိုပြောကတ်သုံးပါဆိုတာကကပ္ပဆိုတဲ့ငလုံးကလားကပ္ပဆိုတာတိုင်းတာတစ်ခုကိုကပ္ပလို့ခေါ်တယ်အတိုင်းတာတစ်ခုဘုရားတို့ဖြစ်ဖြစ်နေတဲ့အတိုင်းတာတစ်ခုကပ္ပအဲ့ဒီကတ်သုံးပါဆိုတာဘာပြောတာလဲလို့ဆိုတော့ဒုပိခန္ဓာဒုပိခဆိုတာအစာရေကငါမို့ခေါင်းပါတာရှင်းရတာဒီပေပုဆောင်ရေးတွေပါလေမတိုးတက်ဘူးမတိုးတက်တော့တဏှာမှာမိုးခေါင်လို့အစာထုတ်လို့မရရင်နောက်တဏှာပို့ဖို့အမှန်တန်ထက်ပေါ့အဲ့ဒါကြောင့်မို့တဏှာမှာငတ်ပြီးတော့နေတတ်တယ်အစာရေကပြတ်လာပြီးအရင်ကတော့အီသီယိုပီးယားဖြစ်တာမျိုးလို့ပေါ့အဲ့ဒါလိုပါပြောလို့ဒုပိခအဲ့ဒီဖြစ်နေတဲ့အချိန်အတိုင်းတာဖြစ်ပန်းချာရေးတစ်ခုကိုကပ်ပလို့ခေါ်တာအဲ့ဒါကိုကပ်လို့ပြောနော်ဒီတော့ကတ်ဆိုလို့ရှိရင်ဘာမှမသိတော့အဲ့ဒီကြောက်ရွံ့လို့ပေါင်းပြီးကတ်ဆိုတာအချိန်ပိုင်းတစ်ခုကိုပြောတာပါဒုဗိခအန္တရကအစာရေရပြတ်လာပြီးခြေဒုက္ခရောက်နေတဲ့အချိန်ပိုင်းဒီအတိုင်းတာကြီးတစ်ခုဥပမာမြန်မာပြည်မှာဒုတိယကမ္ဘာစစ်ငယ်ရွယ်တဲ့ပုဂ္ဂိုလ်တွေတော့မိလိုက်မှာမဟုတ်ဘူးအုံတော့ဆင်းနေသေးတယ်အဲ့ဒီမှာစစ်တမ်းတွေကဒီမှာအုပ်စိုးပြီးတော့ဒီပြည်ရသွားတဲ့အသေးဒုက္ခရောက်နေတဲ့အပိုင်နှစ်ပိုင်းခြားရတဲ့ခုကဒုတိယကမ္ဘာစစ်ကြီးအတွင်းကကပ်ပတဲ့ခုပဲပေါ့အတိုင်းတာတဲ့ခုလို့ဒီလိုပြောဒုပိခဒုဆိုတာမပြည့်စုံတာဘိခဆိုတာအစအစာရင်းစားမပြည့်စုံလို့ဒုပိခအန္တရကပ္ပဆိုတာဈာကလာအတိုင်းတာကြီးတစ်ခုလို့ဒီလိုပြောအဲ့ဒါကကတ်တယ်နောက်ပြီးတော့ရောဂံတဲ့ဒုက္ခဆိုတာအင်ပီဂျင်နဲ့ယောဂတွေကကုဆက်ပြီးတော့ပြန့်နှံ့နေတာ H5 N1 လို့ဟောပြောနော်ဘာကူလို့ဟောပြောတဏှာတေနမှာပြန့်နှံ့သွားတာလို့ဒီတော့ဆိုရင်ဘဝတွေမှာပြိယောဂဆိုပြန့်နှံ့မှုတွေလေအဲ့ဒါကိုပြန့်နှံ့ပြီးကြောက်ယောဂတွေပြန့်နှံ့တာမျိုးလို့အဲ့လိုယောဂတွေဖြစ်ပွားပြီးတော့လူတွေနေကြကြကြအဲ့ဒါကိုကတ်ပြန့်နှံ့တဲ့အချိန်ပိုင်းတစ်ခုကိုသာရောဂံတရကတ်လို့ခေါ်ယောဂာရင်းဖြစ်တဲ့အပိုင်းခြားတစ်ခုဒီကာလကဒီမှာသာယောဂာဆိုဖြစ်လိုက်ပြီလေခေါ်တာမှန်ပါဗျာဟုတ်တယ်ဒီစိတ်ကြီးကတော့သာကိုသာယောဂာကိုဟိုကာဝေဆောက်ချောက်ဆိုခရဏီတွေရည်လောက်သေးတယ်လေခရဏီတွေခရတိတ်နဲ့လောက်သေးတယ်အဲ့တော့အဲ့လိုမျိုးဆိုအတိုင်းတာတစ်ခုဖြစ်ပေါ်တာကိုကတ်လို့ခေါ်ဒါဝရောဂာအန္တရကတ်ကတ်တော့မှာနောက်တစ်ခုကပါလို့အမလုတ်တန္တရကတ်အမလုံကသာဘလူတရေလူတွေမမြင်ရတဲ့အညာအဲဒီကောင်းနေရာလည်းတစ်ခါတစ်ခါကျတော့အတောက်ဆက်ပြီးတော့လူတွေမှာဒုက္ခလူတွေကိုဒုက္ခပေးရတယ်အဲဒီလိုဒုက္ခပေးတဲ့အတိုင်းအတာတစ်ခုကိုဒါအမလုံကတစ်ခါကတော့ဒါကိုသတ်သုံးပါလို့ပြောတာဒါကတရားတရားသာမန်ရတာသုံးပါကိုရှစ်ခုရဲ့ပုဂ္ဂိုလ်ဝိရှိအဲဒီလိုအချိန်ပိုင်းကြီးတွေနဲ့သူမကြုံမြင်ဘူးတဲ့ကျုံရင်အတော့ဒုက္ခရောက်တယ်ဟုတ်ကဲ့ကျုံကြီးဆိုင်တော့ဒုက္ခရောက်တာယောဂတဲ့ခုဖြစ်ပြီဆိုရင်ဒီယောဂကြီးပြတ်တတ်မှာလို့ဆိုတော့ကြောက်အဲ့ဒီအချိန်ပိုင်းကြီးကိုသူမကြုံပြရစေနဲ့လို့သူ့ရဲ့ဌာနကိုထုတ်ပေါ်တာပေလေးပါတတ်တော့မှပြီးတော့ပါနော်
ယက်ရှိပါယက်ယက်ဆိုတာအယက်ခန္ဓာအယက်ဒေတာအပြည့်စုံတာမကောင်းတဲ့အိမ်ပါတော့အမှန်တော့စာထဲမှာတော့အချိန်ကမဟုတ်တဲ့ non opportunity ပြောတယ်အခွင့်အခါမရတဲ့ရှစ်မျိုးလို့ပြောတယ်အဲ့ဒီရှစ်မျိုးဆိုတာကဘာလို့ပြောရတော့လို့ဆိုတော့ဖျားပွင့်နေတဲ့အချိန်မှာတဲ့လူပြည်မှာဖျားပွင့်နေတဲ့အချိန်မှာလူတယောက်ဟာငရဲကြနေမယ်ကဲတရားနာခွင့်ရပါမလားဘုရားပါဘုရားအဲ့ဒါကအဖြစ်တကူကရိသံဖြစ်နေမယ်ဘုရားပါဟုတ်လားကရိသံတက်ကြွလာတက်ချင်ဘုရားပညာရေးကောင်းနေတဲ့အချိန်မှာကိုကဘဝအကျိုးလေးမကောင်းရင်ဒီအချိန်လေးopportunity တွေလွဲမပေါ်ဘူးလားအဲ့ဒါကိုပြောရရပြည့်ရှင်ပါဆိုခွင့်ရေးကိုလုံးလုံးဆုံးရှုံးနေတယ်အဲ့တော့တရားပွင့်ပြီးတရားဟောနေတဲ့အချိန်မှာတဲ့ငြိရဲကြနေတယ်လူပြောမှာခွင့်ရေးဆုံးရှုံးတယ်တဲ့ကိရိယာဖြစ်နေတဲ့ပုဂ္ဂိုလ်ပြောရလဲခွင့်ရေးဆုံးရှုံးတယ်တဲ့ကိစ္စဘဝရောက်နေတဲ့ပုဂ္ဂိုလ်လည်းခွင့်ရေးဆုံးရှုံးတယ်တဲ့သုံးဟုတ်ကဲ့နောက်တစ်ခုသိတ္တန်ရှိတဲ့ဇမဇမတွေကကိုယ်ကရာဘောဓိတန်ရှိပြီးတော့အသိစိတ်မရှိတဲ့ဇမာပြောရဲ့ရှိအဲ့ဒါကိုအပင်ညာတတ္တဇမာလို့ခေါ်တယ်။သူကအသိစိတ်မရှိစတူကြီးလို့စတူကြီးလို့ဖြစ်တယ်။သူကဘာလို့လဲဆိုရင်သူကသူ့ရဲ့ mental power အမတန်ပြည့်စုံတယ်။သူ့နဲ့ wish တောင်ဖြစ်သွားတယ်။သူကဇာယပုဂ္ဂိုလ်ကြီးသူ့ဘဝတော့ဇာယပုဂ္ဂိုလ်ကြီးတော့သူကတွေးတယ်လေတွေးလွဲတော့ဘာတွေးဘူး။အားစားနေတာလည်းဒီစိတ်အစ်ချင်တာလည်းဒီစိတ်ဘာလို့ကျန်ကြလို့ကျန်စိတ်တော်တော်ရှုပ်တယ်စိတ်မပါရင်ကောင်းမှာသူသိဟုတ်ကဲ့စိတ်ကိုမလို့ခြင်းဘူးဆိုပြီးစိတ်ကိုမုန်းပြီးတဲ့အတွေ့တွေတွေ့ပြီးတော့စိတ်တံပေါ်မရရဘူးလို့ဆိုတာသူ့ရဲ့စွမ်းရည်တန်တီးကသူ့လိုကောင်းတဲ့စွမ်းအားတွေဖြတ်တော့သူ့ဆန္ဒအတိုင်းတန်လေးပေးလိုက်တာစတူရီဖြစ်နေတယ်အဲ့ဒီအချိန်မှာလည်းကဲသူစိတ်မပါတော့တရားနာလို့ရမှာမရပါဘူးဗျာမရဘူးခြင်းတော်တော်ကြီးစောက်သူဘဝတစ်ခုလုံးမှာအသိစိတ်ဘဝမရှိတော့ဂန္ဒီလောက်ဂန္ဒီဆက်ချက်ဆိုတာရှိတယ် It is raining ဆိုတာမျိုးကိတ်ဆိုတဲ့ကန္တာကိုဆက်ချက်ကိုဂန္ဒီဆက်ချက်လို့ခေါ်တာ It is raining ဘုရားနေဒီ It is morning ဆိုတာမျိုးလို့ခေါ်အဲ့ဒီဟာမျိုးကတကယ်ဆုံးရှာမှုမရှိတဲ့ကန္တာလို့ပြောနော်ဂန္ဒီဆက်ချက်အဲ့လိုမျိုးလို့သူကမြေပေါင်းများဆိုတာရုပ်တုကြီးလို့ဆရာပုံသွားမှာတော့ဖြစ်နေအဲ့ဒါတက်ခုအဲ့လိုပုံပုံမျိုးဖြစ်နေရင်ဒီဘက်ပြန်ရဲပါတော့နောက်တစ်ခုကျတော့သူကစိတ်ကိုပြင့်မမြင်ဘူးရုပ်ကိုပြင့်မြင်တယ်ဘုံနိစ္စတာလည်းဟုတ်ယုံကြည်ကြခေါင်းကိုက်ရတာလည်းယုံကြည်ရှိလို့ခေါင်းရှိလို့ခေါင်းကိုက်တာခိုင်းရှိလို့ခိုင်းတာနော်ခြေထောက်ရှိလို့ခြေထောက်တာခေါင်းတွေပိုက်တယ်ခြေထောက်တွေလည်းခုမှမပါကောင်းတော့စိတ်လေးကြီးဆိုအေးချမ်းမယ်ပေါ့သူထင်အဲ့ဒါနဲ့သူကလည်းပဲအစ်မြင့်တဲ့သဘာဝချင်းတွေပြည့်ပြီးအောင်မြင်ပွားရတဲ့အခါကျတော့ဟိုတော့ဘောကဘောမပွားရှင်ပါလက်မပွားရသွားပြီးတော့ဖြစ်တယ်ပေါ့ခဏတရားတွေဖြစ်တာအဲ့ဒါကိုအရုပ္ပတ္တမလို့ခေါ်တယ်သူကအောက်သားစားတွေတော့မဟုတ်ဘူးအနောက်အဆင့်မြင့်တဲ့ဟိုသဘာဝချင်းတွေပွားရတဲ့ပုဂ္ဂိုလ်တွေနော်အသွေးလေးတစ်ချက်တွဲတော့လို့ wish ကြီးတွဲတော့တွဲတော့လို့သူ့လည်းပဲနားမှမပါတော့လည်းလို့တရားတရားနာလို့မျက်စိမှမပါတော့ဆရာကလည်းလို့ပုံမလို့အဲ့ဒါတရားမနာရရင်ဘလုံးမကျွတရားဆိုတာမရနိုင်ဘူး။နားလိုမျက်စိလိုဆိုတော့မီဒီယာပဲ။ပညာကိုသင်ဖို့ရတဲ့မျက်စိလိုတယ်နားလိုလည်းမျက်စိနဲ့နားမပါဘဲနဲ့စဉ်းစားကြည့်ရင်လက်ကလေးနဲ့စမ်းတင်ရတဲ့ပညာတော့ရကောင်းရောက်။ဒါတော့နားမှာပါရမယ်။နော်။မှန်ပါဗျာ။အဲ့တော့ပြည့်ပြည့်စုံစုံဆိုတော့ရှင်းတယ်။အဲ့တော့အဲ့ဒီဘုရားကကိုယ်ကရဘောရင်ကြီးမပါဘဲနဲ့စိတ်ကြီးဖြစ်နေတော့ကတ္တနာလည်းမတန်ရှိဆရာတွေဖွင့်နေကြတော့ဖွင့်ဒီပါတရားမှမနာတော့လွတ်သွားဆိုတော့ဘယ်ကူရှိပါလဲ၄ခု၄ခုရှိပါပြီနော်နောက်တစ်ခုကပါတော့ဆိုလို့ရှိရင်ဘုရားဖွင့်နေတဲ့အချိန်မှာတဲ့ဒီလူကဘာလဲကမယေရဲ့အတ္တဉာဏ်ရဲ့စိတ်ဓာတ်ရဲ့ကတ္တန်ရှိတဲ့ဇမဖြစ်နေတာလေ၄ခုရှိပါပြီနော်နောက်တစ်ခုသူကပြောတာကဖြစ်တယ်ဆိုရင်ဘုရားပွင့်တဲ့နေရာမှာမဖြစ်ဘဲနဲ့တကယ် remote area မှာတောတောင်ချောက်ဝါးထဲမှာသွားပြီးတော့ဖြစ်နေတယ်ဆိုတော့တွေ့တဲ့နေတဲ့ခေတ်ကြီးကိုဒီမတွေ့နိုင်ဘူး။အဲဒီပုဂ္ဂိုလ်ကလည်းဒီခင်ရင်းရွယ်သွားတဲ့ပုဂ္ဂိုလ်ကိုမဲတဲ့ဥမဲ။နောက်တစ်ခုက
ဘုရားပွင့်တဲ့ဒေသမှာတော့သူဖြစ်ပါရဲ့အသိဉာဏ်မရှိတဲ့ပုဂ္ဂိုလ်ဖြစ်နေတယ်ဘလို့ဝတရားဟောလို့လည်းရမှာမဟုတ်ဘူးဆောအနာမကြလို့ဟာလို့ဖြစ်နေတယ်ဟောဒီပုဂ္ဂိုလ်လည်းအခွင့်အရေးတစ်ခုမီလာနိုင်ဖို့လေနောက်တစ်ခုကသူကဘဝတစ်ခုမှာဒီအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ခဏကဆောအနာမကြဖြစ်နေတယ်အသိဉာဏ်မရှိတဲ့ပုဂ္ဂိုလ်ဖြစ်တယ်နောက်တစ်ခုကအသိဉာဏ်တော်ရှိတဲ့အယူဝါဒတွေဝဲမားနေတဲ့ပုံစံဖြစ်တယ်။ဟောဒီပုဂ္ဂိုလ်ကလည်းအခွင့်အရေးကိုမရနိုင်ဘူးတဲ့။နောက်တစ်ခုကသူကအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တော်ဖြစ်ပါရဲ့။ခရီးကမပွင့်ဘူးတဲ့သာသနာ့ဘာမှဖြစ်နေတယ်ဆိုတော့သူလည်းပဲအခွင့်အရေးလို့တဲ့ပုံစံ။အာလောရှိခု။အဲ့ဒါကိုရပ်ပြစ်ဖြစ်ပါလို့ပြောတာပါ။ဟော။အဲ့တော့အခုဘုရားတရားချင်းကိုတော်တယ်ပြိတ္တတဲ့ရည်ရရှိပါကလွတ်နေကြတယ်ခေါ်တာဟုတ်ပါဘူး။သတိလည်းကောင်းဒါလည်းကောင်းသာသနာဆောင်ရတဲ့နေရာမှာလည်းလူဖြစ်တယ်တရားတရားတော်ကောင်းတယ်ဒါခွင့်ရကြတယ်စိတ်သုံးခွင့်ရကြတယ်ဆိုတာအခွင့်ကောင်းကြီးတစ်ခုပဲပေါ့။ opportunity ရှိတယ်ဟုတ်ကဲ့ပါဘူး။အဲ့တော့အဲ့လို opportunity တွေကောင်းရတဲ့မလို့ရင်ကတော့ကိုယ့်ဖြစ်ဖြစ်တော့မရဖြစ်တော့မဟုတ်တော့ဟုတ်ကဲ့ရည်ရည်ပေါ်ဘူးလူဖြစ်ပဲဖြစ်တော့မှာဟာနော်ဧကောင်းရည်ရည်ဖြစ်ပါဆိုတာအဲ့ဒီလိုဘဝမျိုးရောက်မလီပါသင်တယ်ပေါ့ဘုရားကွဲ့တဲ့အချိန်လေးမှာအပြစ်မဲ့တဲ့ခွင့်ရေးဆုံးရှုံးတဲ့ဘဝမျိုးမှာမဖြစ်ရနိုင်နဲ့လို့ဒီလို wish ထားတာပြောတာတော့ကူကပါလဲအေးရည်ရည်ပြုံးမှာပါဆိုတာလည်းပတ်သက်လာလို့ရှိရင်တော့သာဝေယဆိုတဲ့အတိုင်းမဟုတ်ဘဲနဲ့ညမာရီသိနေကြတာဒါရန်ယောကပါသာဝိတ္တမှာပါဒီယံမျိုးမှာပါဆိုလူရဲ့ယံမျိုးကိုပြောတာမဟုတ်ဘူးလူကြီးပိုင်ဆိုင်တဲ့ပစ္စည်းဟာတဲ့ဘာဖြစ်အဖြတ်၅မျိုးနဲ့ကျုံတွေ့နိုင်တယ်လို့ပြောတာဆိုလိုခြင်းယံမျိုးမှာပါဆိုလူရဲ့ယံမျိုးမဟုတ်ဘူးတစ်ခါကပြောရင်လူယံမျိုးပြောရင်ပြောပေါ့တကယ်လူယံမျိုးကိုပြောတာမဟုတ်ဘူးပစ္စည်းတွေဟာကိုယ်ပိုင်တဲ့ပုံပါတိတွေဟာဘာဖြစ်အဖြစ်၅မျိုးနဲ့ပြည့်စုံသွားနိုင်တယ်လို့ပြောတယ်เนาะ။သာဝေမှာယံသူဆိုတဲ့၃နှစ်ကိုမတော်ဘူး။အဂိသာဒရဏဘောကလူရဲ့အလုံးစုံပစ္စည်းတွေကအဖြစ်မိနဲ့ဆက်ဆံနေတယ်။မိလာရင်ပုံပဲလို့ပြောတာเนาะ။မိလာရင်လည်းပါသွားနိုင်တယ်။ရေမျောလို့ရှိရင်လည်းပါသွားနိုင်တယ်။ပစ္စည်းဆုံးရှုံးတာတွေလည်းပတ်သက်ပြီးတော့ဆုံးရှုံးခြင်းအကြောင်း၅မျိုးလို့ဆိုလိုတယ်။ရေမိမင်းတို့ကတန်းကြီးအုပ်ချုပ်တဲ့ပုံပုံတွေကပစ္စည်းတွေကိုတိမ့်နေလဲပါသွားနိုင်တယ်ရေပြီးမင်းကိုယ်တို့တကုတ်ကိုင်းနဲ့ပါသွားမယ်ပစ္စည်းကိုပြောခုနလူရဲ့ရံပစ္စည်းကိုကတော့ဟုတ်လားပစ္စည်းတွေကိုရင်လူသားမှဖြစ်ပါဘူးရိုက်သွားတယ်ခါလဲခံပေါ်တယ်ဟာအဲ့တော့ပစ္စည်းရဲ့ရံကိုပြောလို့ပစ္စည်းတွေကဒီ၅မျိုးနဲ့ပြည့်စုံနိုင်တယ်လို့ပြောတယ်ဒါတို့ကယင်းကြီးနဲ့ခေါ်သူမချစ်မနစ်တဲ့အတော်သူဆိုတာကမပြည့်စုံဘူးအမှန်ပြောမှာမချစ်မနစ်တဲ့အတော်အမွေခံသားဆိုသမီးဆိုဒီရှိအောင်ပြောယင်းကြီးနဲ့ခေါ်သူမချစ်မနစ်တဲ့အတော်သူဆိုရင်ဇာတ်ကကချစ်နေတဲ့အတဲ့မျိုးဖြစ်နေတယ်အဲ့ဒီနောက်ဆုံးမှာကအမွေခံသားသမီးကိုပြောတာနော်အမွေခံသားသမီးကဲအမွေခံသားသမီးဆိုတာမနေမုန်းမနေမှာအမွေခံသားသမီးကလည်းပစ္စည်းဥစ္စာတွေကိုဖြတ်သိတတ်တယ်လို့ပြောတာအဲ့တော့ပစ္စည်းဖြတ်ခြင်းအကြောင်း၅မျိုးလို့ဒီလိုပြောတာကိုယန္တိမျိုး၅ပါးလို့ပြောတာသာပေမှာပါတဲ့တကယ်ယန္တိမျိုး၅ပါးဆိုတာဘာလို့ဆိုရင်ပါဠိတိပါဒအုညာအတ္တတတ်တဲ့အကုသို့ဘာယန္တိတပါးအာရိဟရဟဒုညာဥစ္စာခိုးတာယန္တိတပါးကာမိကိစ္စသာလာဒုရဝါနာမြဖြစ်ပါတဲ့အကုသိုလ်ဟာယံဒီတပါးဘုဒ္ဓဝါဒလိညာပြောတဲ့အကုသိုလ်ဟာယံဒီတပါးသုရမေယအယတိတာတောက်ဆုံးတဲ့အကုသိုလ်ဟာလည်းယံဒီတပါးလို့ယံဒီမျိုးမှာပါဆိုအဲ့ငါးပါးတိလာကျုံ့ပေါက်ပြတဲ့အကုသိုလ်တွေကိုယံဒီမျိုးလို့စာပေထဲမှာတင်လို့သုံးတယ်ဘကနာယံဒီမျိုးမှာပါဆိုပစ္စည်းလေးပါးပစ္စည်းကိုဖြတ်သိတတ်တဲ့ယံလို့အကြောင်းတရား၅မျိုးလို့ဒီလိုမှတ်ရဒါမှအမှန်ဖြစ်တယ်နော်တို့တော့မြန်မာနိုင်ငံမှာအမှားကြအမှန်ဖြစ်ဆိုတာကိုအစဉ်လာကြီးမှတ်လာတာဖြစ်တော့ဒီယံတွေကလူယံတွေလို့ဖြစ်နေတယ်တကယ်ကတော့ပစ္စည်းပြည့်ခြင်းအကြောင်းလေး၅မျိုးကိုဆိုလိုတာမှာလို့ဒီလိုမှတ်ဟုတ်ကဲ့ပါဠိမှာမချစ်မနစ်တဲ့အတော်သူလို့ဒီလိုမပါဘူးအပိယဒါယဒ
မချစ်မတင်တဲ့အမေရိကန်သားဆိုတဲ့ဒီလိုအဲ့ဒီကြောင့်မပြည့်စုံတယ်ပစ္စည်းလေးပစ္စည်းတွေကဂျာနဲ့ချက်စီးနိုင်တယ်လို့ပြောတယ်ပြည့်ကြရတော့ဘာမှမတတ်ဘူးဟုတ်တယ်အိမ်မှာရှိတဲ့သားသမီးကလည်းချုံပြင်းပစ္စည်းတွေကောင်းတာပဲလေဒီပြင်းကလာချုံတာမဟုတ်ဒီပြင်းကလာချုံတာခဏလေးဘုရားကိုယ်တို့မင်းတို့ချုံနိုင်တာပေါ့ဟုတ်ကဲ့တော့ရေတို့ကြီးတို့ချက်စီးနိုင်တာပေါ့အတွင်းကြတော့ခန္ဓာကအမေကသားလို့သမီးတို့ကဖြစ်စီတာဒါပစ္စည်းပျက်စီးခြင်းအကြောင်းပါမျိုးအဲ့ဒါကိုပြန်ပြီးရောမှာပါလို့ပြောလို့သုံးလုံးနေကြပါလေ။ဒါနောက်တစ်ခုကပါတော့ဝိပဿနာတရားလေးပါဝိပဿနာဆိုတာကိလေသာဆုံးရှုံးခြင်း distinction lose ကိလေသာပျက်စီးမှုဆိုတာအောင်မြင်မှုပြည့်စုံမှုမဟုတ်ပဲဘာဖြစ်မဲ့ဆိုဖြစ်တယ်ပစ္စည်းမှုချုပ်ငယ်မှုဝိပဿနာခေါ်တပ္ပတိရဲ့ဆက်ကျင်တယ်အဲ့ဒီဝိပဿနာတရား၄ပါးဆိုတာဘာပြောရလဲလို့ဆိုတော့ကာလဝိပဿနာကာလဆိုတာအချိန်ခါရဲ့ဝိပဿနာပစ္စည်းဆုံးရှုံးနေမှုပြောရမယ်ဆိုခစ်ကိုခစ်ကောင်းတယ်နဲ့ခစ်ကောင်းတာနှစ်မျိုးရှိပညာသင်ကြားတဲ့အခါမှာလည်းခက်ကောင်းနေမှာပညာသင်ကြားလို့ပို့ပြီးတော့အရှင်းပြေတယ်။စီးပွားကြတာလည်းခက်ကောင်းနေတဲ့အခါပို့ပြီးတော့အရှင်းပြေတယ်ပေါ့။ခက်ကောင်းတဲ့နေရာစီးပွားကြတဲ့နေရာပြေတဲ့လူရှင်းတယ်ပေါ့။သူ့ပြတော်ကအကောင်းကိုပြောတာပေါ့နော်။ခက်ဆိုတာဟာအကျိုးပြုတဲ့ကာလတပ္ပတိဆိုတာအကျိုးပြုတဲ့ခက်ချိန်ကိုဖြေရမယ်။အချိန်အခါဆိုတာဖြေရ။ဆိုပါလို့အဝကလေးဖွင့်တာပြီးတော့စမ်းနေတယ်ဆိုလို့ရှိရင်အချိန်ကပဲအချိန်ကကောင်းတော့မလို့ဒီနေပြီးတဲ့အချိန်ကကောင်းတော့မလို့အဲ့ဒါမျိုးကိုဆိုတာကာလတ္တပတ္တိနော်ကာလတ္တပတ္တိတိပ္ပိလေးစိုက်တဲ့အခါမှာဆိုလို့ရှိရင်ဘုရင်ဘုရားဒီမှာစိုက်ရင်စင်ပြေတယ်ပေါ့ဒါမျိုးကတော့ကာလကိုပေါ့ကာလကထောက်ကိုပြုတယ်ကာလဝိပတိဆိုလို့ရှိရင်အချိန်ကမဟုတ်ဘဲနဲ့လောက်တယ်ကြရတော့မှာကသွားပြီးတော့နှမ်းနေနေဒီဥရက်ချိန်မှာဘယ်လိုမှတင်ကြတယ်မှာဝန်ထမ်းအရမ်းမျိုးခါမျိုးဖြစ်တတ်တယ်ဘိုးရတဲ့မှာဝန်ထမ်းအရမ်းမျိုးလိုဖြစ်တတ်တယ်ခါကလာကလာဘုပ္ပတိလို့ခေါ်တယ်အချိန်ကအချိန်ကမဟုတ်လို့ရှိရင်ဘယ်နေရာမှာဘယ်လိုလဲဖြစ်တိုင်းမဟုတ်ဘူးလေဒီလိုဆိုလို့တော်လို့တရားပွင့်တဲ့အချိန်မှာကာလသမတ်တရားမပွင့်တော့ဘူးဆိုတဲ့အချိန်ကကာလသမတ်မဟုတ်ဘူးပညာသင်ရတဲ့ပုဂ္ဂိုလ်ကပညာရေးခေတ်စားပြီးပညာရေးအားပေးနေတဲ့အချိန်မှာဆက်ကြကာလတ္တမတိရခေါ်ပညာသင်တဲ့ပုဂ္ဂိုလ်ကိုတိုက်တာလို့ရတယ်ပညာသင်လို့ရတယ်ဒါကာလတ္တမတိအဲ့ဒါကိုချက်ပြီးတော့ရှိပုံကိုလုံးတဲ့လုပ်ငန်းအတွက်ချိန်ခါဆိုတာရှိတယ်ပုံနောက်တစ်ခုကကတိဝိပတ္တိကတိဝိပတ္တိဆိုတာက destination ကတိစ destination ဘဝရဲ့နောက်ဆုံးသွားရမယ့်အတိုင်းခရီးတက် destination အခုရလာဘူးဘဝဟာ destination ကိုဘဝကရဲ့အဆုံးပဲအဲ့ဒါလို့ရလာတဲ့ဘဝတစ်ခုဟာပြည့်စုံတဲ့ဘဝမဖြစ်ဘဲနဲ့ကြာဆုံးနေတဲ့ဘဝမျိုးဆိုလို့ရှိရင်ဒါကတိဝိပတ္တိလို့ခေါ်တယ်ဥပမာလို့ဆိုရလို့အဲ့ဒါဓမ္မကောင်းပေါ်နေတဲ့ဒီကောင်းကာလာကောင်းကြီးထဲမှာကိုယ်ကတရိစ္ဆာန်ဖြစ်နေမယ်ဆိုလို့ရှင်လူတွေအခွင့်ကောင်းကောင်းနေတဲ့အချိန်မှာကိုယ်ကတရိစ္ဆာန်ဖြစ်နေမယ်ဆိုရင်လူတို့အခွင့်အရေးကောင်းနေရနိုင်မှာမလားရနိုင်ပါဘူးခင်ဗျာကတိကပြည့်စုံနေတာခွင့်ဖြစ်နေတဲ့ပုဂ္ဂိုလ်ကမှဘယ်လိုမှကိုယ်လူတွေရမှာမဟုတ်ဘူးဟုတ်ကဲ့နော်ဒီရည်ရည်ရနိုင်ဘူးဒီပြည်ရည်ရနိုင်ဘူးဘယ်လိုမှသူ့အတားကတိဝိပတ္တိလို့ခေါ်ကတိဝိပတ္တိသာဟောရနော်ကတိကအချိန်ဉာဏ်ပဲလို့ပေါ့ကနောက်တစ်ခုကဥပတိဝိပတ္တိဥပတိဝိပတ္တိဆိုဥပတိဆိုတာလူရဲ့ရုပ်ရှင်ကိုခန္ဓာခန္ဓာကိုယ်ရဲ့အနေထားတဲ့ဥပတိလို့ခေါ်အဲ့ဒီဥပတိဝိပတ္တိဆိုတာဘာလို့လဲမျက်စိတစ်ဖက်ကန်းနေတာဟာခြေထောက်တစ်ဖက်ကျိုးနေတာမတန်မစွမ်းဖြစ်နေတာဆိုဒါကဥပတိဝိပတ္တိလို့ခေါ်ကဲသူကဘယင်းရဲ့သားတော့ဖြစ်ပါရဲ့ဒါပေမဲ့မျက်စိတစ်လုံးကပြည့်နေတယ်ဆိုတော့သူမင်းရောက်ပါမှာရောက်ပါဘူးတော့ဘယင်းသားဖြစ်နေတယ်လို့မျက်စိကန်းနေခြင်းကြောင့်ဘယင်းမဖြစ်ဘူး
အဲ့ဒါဥပ္ပိဝေတ္တိလို့ပြောတာနော်ခန္ဓာကိုယ်ရဲ့ဒုက္ခမှာချုပ်ရင်းနေပြီဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကဘယ်လောက်ပဲတောတောင်ထိတ်ရှားကိုရောင်းနိုင်တော့ဘူးဒါဥပ္ပိဝေတ္တိလို့ပြောတာနော်နောက်တစ်ခုကအားလဲပယောကဝိပတ္တိပယောကဆိုတာလောဘပယောကလောဘဆိုတာချုပ်ရင်းသွားလို့ရှိရင်မအောင်မြင်နိုင်ဘူးပညာသင်ကြားသင်ကြားတဲ့ပုဂ္ဂိုလ်တွေအတူတူပဲကြောင်းတတ်ကြတယ်ပုဂ္ဂိုလ်ပြောကမကြိုးစားဘူးဆိုရင်သူပြောတာဟုတ်တယ်သူလုံးဝမလုပ်ဘူးစာပြရမှာမကျေဘူးအတန်းမှမလိုက်ရမှာမလိုက်ဘူးလုံးဝလုပ်တတ်တာလည်းမလုပ်ဘူးဆိုရင်ဒါပြောတာဟုတ်တယ်ပဲပြောတာဟုတ်တယ်ဖြစ်လာလို့ရှိရင်သူ့ရဲ့ညီမကျက်မပေါက်ရောက်တော့နော်ဟာတဲ့မှာသွားပြီးတော့ဝဲနေတဲ့ပုဂ္ဂိုလ်တွေရှိအရင်ကပါပြေးတာကျောင်းဝင်ရေဝဲရပြီးကျမ်းလာတဲ့ပုဂ္ဂိုလ်ရှိကလို့ဝဲမရပဲနဲ့ကျမ်းလာတဲ့ပုဂ္ဂိုလ်ရှိတယ်။ဒါပြလို့လို့ဆိုခန္ဓာပယောကဝိပတ္တိကြောင့်မကြိုးစားဘူး။အဲ့ဒီလိုမကြိုးစားလို့ပေါအောင်နေတာတွေလည်းရှိနိုင်တယ်။အဲ့တော့ဝိပတ္တိတရား၄ပါးဆိုတာအဲ့ဒါကိုပြောတာကာလဆိုတာလည်းချုပ်ရင်းပြည့်စုံမှုမရှိသေးဘူးတဲ့။မရှိဖို့လိုအပ်တယ်ပေါ့။အရာရာတစ်ခုအောင်မြင်ဖို့အတွက်ဒီလေးမျိုးကပြည့်စုံတာသူရင်းနေလို့ရှိရင်ဖိလာဖြစ်နေလို့ရှိရင်မအောင်နိုင်ဘူးလို့ဆိုလို့အောင်မြင်အောင်မှထိတ်တန်းမရောက်ဘူးလို့ပြောနော်အချိန်ခါလည်းကောင်းတယ်ဘဝအနေထားလည်းကောင်းတယ်နော်ကတိတပ္ပတိဘဝအနေထားလည်းကောင်းတယ်ဥပ္ပိတပ္ပတိရုပ်ဆင်းအင်္ဂါလည်းပြည့်စုံတယ်ပိယောကတပ္ပတိကိုယ်ကလည်းကျိုးစားတယ်ဆိုရင်အောင်မြင်မှုအထွတ်ထိပ်ကိုရနိုင်ပါတယ်ဒါကိုပြောတာဒါကဝိပတ္တိတရား၄ပါးတို့ပြရသည်ဆိုတော့တပ္ပတိတရား၄ပါးနဲ့ပြည့်စုံရသည်လို့ဒီလိုပြောလို့ရပဲเนาะနောက်တစ်ခုကပါတော့ယတနာတရား၅ပါးတဲ့ယတနာဆိုပျက်စီးတာလူပျက်စီးတာဆုံးရှုံးတာပျက်စီးမှုကိုဆုံးရှုံးမှုအဲ့ဒီဆုံးရှုံးမှုပျက်စီးမှုက၅မျိုးရှိတယ်တဲ့ဘာတွေလို့ဆိုတော့နာမတိကညာတိဇာတနာစေမျိုးရင်ပြည့်စုံသွားဘောကယတနာဘောကစိတ်နဲ့ဥစ္စာတွေပြည့်စုံသွားပုပ္ပိုင်ဆိုင်ရာတွေပြည့်စုံသွားရောဂယတနာယောဂဝိရဏဖြစ်လို့ပြည့်စုံရတီလယတနာကိုယ်ရှင်တရားပြည့်စုံရဒိဋ္ဌိယတနာမှန်ကန်တဲ့အမြင်တစ်ခုပြည့်စုံသွားအမြင်ကြောင်းသွားဘုရားဘာသာနဲ့တရားဘာသာပြည့်သွားမင်္ဂလာအမြင်တစ်ခုအရည်ပါရတဲ့အမြင်တစ်ခုကိုသွားပြီးလို့ယူတယ်။ဟောပျက်စီးမှု၅မျိုးလို့ပြောတာနော်။အဲဒီပျက်စီးမှု၅မျိုးထဲမှာရှိညာတိယတနာဆိုတာကိုယ်မှနေကြတာဟောတာအမေရဲ့အဖေရဲ့ကိုယ်တူပြီးတော့သာတုံးတော့တုံးပြီးတော့သမီးအမေရဲ့နေသွားတယ်အဖေရဲ့နေသွားတယ်ဓာညာတိယတနာသူတို့သားတွေရှိတယ်လေဂုံဂုံကြီးကိုယောက်ထဲချန်လာတယ်ညာတိယတနာအဘိုးရဲ့တိတ်ရှိတော့ပုံမှန်ဆွေမျိုးတွေကကိုကပမာရီအပြည့်တဲ့ပုံကတကောင်ကျဲတစ်ပြက်နဲ့ကျက်တော်မှာတကောင်လေးဆိုတိုက်ပြီးတဲ့ပြက်အဲ့တော့ဒီလိုဆွေမျိုးတွေအဘိုးရဲ့ဆွေနဲ့မျိုးနဲ့နေရတာဆွေမျိုးတွေပျက်စီးပြီးတော့တည်ဆုံးသွားတာဟာဉာဏ်ဒိဋ္ဌိနာလို့ခေါ်တယ်ပတ္တာသာရဝုဒ္ဓကြံပြီးတော့ပေါ့နော်ပမာရီကတော့ပတ္တာသာရီလို့ပြောကြတယ်နော်အဲ့ဒီကဒါသာကြီးဟာဆွေမျိုးတွေကုန်သွားတာလေပရမတ္ထုကအင်သာဆုံးသွားတယ်နောက်ကလေးမယောက်ဆုံးသွားတယ်နောက်ကြအမေရောမိရောမောင်ရောဆုံးသွားတယ်တယောက်မှမရှိတော့ဒီကြောင်နဲ့ဖြစ်တယ်အယူမကရောက်သွားတယ်ကံညာတိယတနာအဲ့ဒါမျိုးဆိုတော့အဲ့ဒီလိုယတနာမျိုးနဲ့လည်းမကြုံတွေ့ရစေနဲ့တဲ့ wishes ကိုဖော်ပြနောက်ညာတိယတနာဘောကယတနာဆိုတာကြုံဦးကြပါလိမ့်မယ်တချို့ကတော့မကြုံဘူးလေကြားဘူးလေဆန်းတာလေပုဂ္ဂိုလ်ကြီးတရားဥပဒေကိုကောင်းမီလောင်တယ်ပါသွားတာလို့ရေမျိုးတဲ့ပါသွားတာအသိခံရတာလို့ကိုကုန်းသွားတာလို့ပြိမာတဲ့သာသမီကဖြုံးလိုက်လို့တတိကြီးကဆင်းရဲသွားတာလို့ဟုတ်တယ်မဟုတ်ပါဘူးအဲ့ဒါတွေကဘောဓပြတနာလို့ခေါ်တယ်ကိုရှိရာတွေကုန်သွားတာဘောဓပြတနာဆိုတာသူကဆန်းတာကလည်းသူမျိုးတွေနဲ့ရှိနေတယ်ဆိုယောဂါဖြစ်ယောဂါကုတ္တမယာကိုအင်ကီဝရိကောကိစ္စရောအလိုအလိုဖြစ်တဲ့ဒီလိုရောအလိုဖြစ်လာတဲ့ဒါပျက်စီးမှုပဲ
ကိုယ်ရဲ့ပြည့်စုံတာပညာလည်းသင်လို့မရတော့ဘူးစီးပွားလည်းလုပ်လို့မရတော့ဘူးယောဂဝိညာဉ်ကြီးဖြစ်တာဒါကိုယောဂရဲ့အစလို့ခေါ်တယ်เนาะနောက်တစ်ခုကသင်္ကြန်ရတာလူတွေကဒုက္ခရောက်အောင်ပြီးတော့ငိုရကျိုးရတာကဗာပဲငိုရကျိုးရတာလို့ဆိုသူပြောတဲ့သင်္ကြန်ဒီဒီဒီဒါတိယလာဆွေမျိုးတွေသိလို့ရှိရင်ငိုတယ်ဘောဂဗျာဒလာပစ္စည်းဥစ္စာတွေကုန်ရင်လည်းငိုတယ်ဒုက္ခဗျာဒလာယောဂဖြစ်ရင်လည်းငိုတယ်ဟုတ်တယ်ဒီကြမ်းကတော့ဘုံကိုတိတ်ကြောက်မကြောက်တာနောက်တစ်ခုတိတ်လို့ကြောက်တယ်။ပိဋကရတနာကိုရှင်ရောပြည့်စင်းသွားရင်ကုသရှင်အေးသေးသေးပဲ။ဟုတ်တယ်။ပိဋကရတနာကိုရှင်ရောပြည့်တဲ့လောက်ပြည့်ကိသရှင်တော့ပြုံးမပြည့်ဘူး။နောက်ဒိဋ္ဌိရတနာအယူဝါဒပြောင်းတဲ့ကိသရှင်ခင်မိရလို့တောင်ထင်နေတယ်နော်။ရသဗျာကဘောဓကအေးညာတိယသနာဘောဓကယသနာလောကယသနာဒီရှင်းသုံးပါးကြောင့်တော့ရကြဘူးတဲ့အပေမရောက်ဘူးတဲ့တဏှာမှမရှင်းနိုင်ဘူးတဲ့ခရီးနောက်နောက်ခုပြက်စီကိုတင်လာတယ်သူပြောတယ်။ဒါပေမဲ့လူတွေနဲ့တရားဟောတာနဲ့တခြားစီဖြစ်လူတွေကနောက်နောက်ခုကိုပြုံးမပြည့်ဘူးခဲ့နောက်နောက်ခုပြည့်လို့ကတော့အကျိုးမပြည့်ကြဘူးမိုးရည်ပြောင်းသွားဖြစ်ဘာမှမသိတာကျိုးသွားလို့ဆိုပြီးတော့ငုံနေတယ်ကျောင်းမှာရှိတယ်ကြားလို့ဘူးပေါ့လေအယူအဆပြည့်စုံသွားလို့ငုံနေတယ်ဆိုတဲ့လူလည်းကျောင်းမှာကြားလို့အရေးကြီးဆုံးကအဲ့ဒီနဲ့ကိုကကိုအရေးကြီးတယ်တဲ့ကျန်တာကတော့တဘာဝပဲတတ်နိုင်တယ်ပဲဟုတ်ကဲ့အရေးကြီးဆုံးသိရမှာကသီလပြဿနာနဲ့ဒေသပြဿနာဖြစ်เสียရဘူးတဲ့ကျန်တာကတော့တနေ့တော့ချုပ်လက်ထားဘူးသိပြီဆိုရင်ညာမရှိပါဘူးလေ။ကျန်တာတခဏပြေကြုံနေအောင်လုပ်ပါ။တိလပြတ်သွားပြီဆိုရင်သူတိလပြတ်မှုကိုကြောက်ပြီးပြင်ငယ်ရဲ့မှာဒုက္ခရောက်တတ်တယ်။ကိုကျင့်တရားပြတ်ပြီဆိုရင်ဒုက္ခရောက်တယ်။ဒိဋ္ဌိများကလားမှန်ကန်တဲ့အမြင်ကနေပြီးတော့မမှန်ကန်တဲ့အမြင်တွေကိုဆွဲကြိုက်ပြီးဆိုရင်အဲ့ဒီအယူဆအရာဒုက္ခတွေရောက်နိုင်တယ်ဒါဒိဋ္ဌိပြတ်။အဲ့ဒါတစ်ခုကအရေးကြီးတယ်ဆိုတရားကသူပြောပါ။အေးပေါင်းလိုက်တဲ့အခါကျတော့တရားကလူတွေမကြုံတွေ့ကြရတဲ့အရာတွေပေါ့အပေ၄ပါးကတ်၃ပါးယက်ပြီး၈ပါးယက်ပြီး၅ပါးဘုရားတိတရား၄ပါးယက်တာတရား၅ပါးတို့ပါအခါခါတိုင်းပြီးလို့ကြရည်ဆိုတာဒါလွတ်ချင်တဲ့အာဟုတာလို့ဆိုပါမယ်အဲ့ဒါတွေကလွတ်မြောက်ပြီးတော့မတရားကိုတရား၄ပါးတရားတွေကိုရရှိရပါလို့ဒီလိုဒီလိုဆုတောင်းရမှာဖြစ်ပါတယ်အေးဒါကြောင့်မလို့ဒီဩကာသရှင်းနေကြတဲ့ပတ်သက်ပြီးတော့တော်တော်လေးနဲ့အသေးစိတ်ပြည့်စုံလို့ရှိပါပြီ။ဘုရားဘာသာဝင်တော်ကျေတို့အနေနဲ့ဒါလေးကအထံသိသိပြီးလိုက်တဲ့အခြေခံတရားတွေဖြစ်ပါမယ်။ဒီအခြေခံအချက်နဲ့ဒီမိမိတို့အတွက်ဆောင်းတရားတွေအများကြီးပါတယ်၊ရှောင်းတရားတွေလည်းအများကြီးပါပါလေ။ဘုရားရဲ့တရားတော်ကဆောင်းတာဆောင်းတဲ့ဟာကိုဆောင်း၊ရှောင်းတဲ့ဟာကိုရှောင်း၊လုံးတဲ့ဟာကိုလုံးပြီးမလုံးတဲ့ဟာကိုရှောင်းဖို့ဒီကတော့အမှန်တရားအရေးကြီးပါတယ်။တုံ့တင်မလုံးတဲ့ကုပတ်ချာကြည့်ပြီးတော့အားလုံးရဲ့စိတ်ကံကြိုတယ်ပေါင်းတယ်မလုံးတဲ့နာကိုရှောင်ပြီးတော့လုံးတဲ့နာကိုဆောင်ခြင်းဖြစ်ဒီဘဝမှာလည်းကောင်းကင်ချတာတွေပြည့်စုံပြီးတော့ဘဝအဆက်ဆက်မှာကောင်းကင်ချတာတွေရပြီးတဘဝတဲ့တဘဝမြင့်တယ်မြင့်သွားပြီးနောက်ဆုံးမှာသာဝရမြေကျမ်းနဲ့ခိုင်ရဲတဲ့ချမ်းသာဒုက္ခမြင့်တဲ့နိဗ္ဗာန်ချမ်းသာတို့ကိုယ်စီကိုယ်မှမျက်မှောက်ပြုတာဆက်ရောက်ကြပါစေ။